အဲ့တော့ G7 G7 ဆိုတာကတော့ကမ္ဘာအင်အားကြီးနိုင်ငံခုနှစ်နိုင်ငံပေါင်းစုစည်းထားတာဖြစ်တယ်ပေါ့နော်အခုဒီကျွန်တော်တို့ဒီမြန်မာနိုင်ငံမှာရှိနေတဲ့အကြမ်းဖက်စစ်ကောင်စီရဲ့ဘဝကအကြမ်းဖက်စစ်ကောင်စီကဘသူ့ရဲ့လက်အောက်မှာကြားရောက်နေတယ်လေဆိုလို့ရှိရင်ဒီရုရှားကွန်မြူနီရဲ့လက်အောက်ထဲမှာသူကကြားရောက်နေအဲ့တော့မြန်မာနိုင်ငံမှာရှိနေတဲ့ဒီအကြမ်းဖက်စစ်ကောင်စီရဲ့အဖွဲ့အစည်းကသူ့ရဲ့ကျောထောင်နောက်ခံကဒီရုရှားကွန်မြူနီရဲ့တရုတ်ကွန်မြူနီရဲ့ဒါပေမဲ့ဒီຫນွေဦးတော်လည်းအိမ်မှာဗျာတည်တည်ချာချာလေးကျွန်တော်တို့ကလေးလာသုံးသပ်တဲ့အခါမှာအကြမ်းဖက်စစ်ကောင်စီရဲ့ဒီနောက်ွယ်ကဒီထောက်တိုင်ရဒါရုရှားဖြစ်နေတယ်ရုရှားဖြစ်နေတယ်ရုရှားကွန်မြူနီဖြစ်နေတယ်အဲ့တော့ရုရှားကွန်မြူနီရဲ့တပည့်ကအကြမ်းဖက်စစ်ကောင်စီဖြစ်နေတယ်အဲ့တော့တပည့်မင်းအောင်လိုက်ဆိုတာဆရာကြီးမဟုတ်ဘူးအာဒီရုရှားကွန်မြူနီရဲ့တပည့်နော်ရုရှားကွန်မြူနီရဲ့တပည့်ရုရှားကွန်မြူနီရဲ့အော်သာအာဏာခံလက်အောက်ကကောင်အဲ့တော့မင်းအောင်လိုက်လို့စိုးဝင်းလို့ဒီအကြမ်းဖက်စစ်ကောင်စီအဖွဲ့တွေအားလုံးကအဲ့ဒါမျိုးမဆက်တယ်နော်ဒါဆိုရုရှားကွန်မြူနီရဲ့အောက်မှာတပည့်ခံနေတဲ့ကောင်ရုရှားအကြံပြုတဲ့အတိုင်းလုပ်ရတယ်ရုရှားကိုသူတို့ကဆက်ရခေါ်ရတယ်အမှန်တမ်းပြောမှဆိုလို့ရှိရင်ရုရှားကိုသူတို့ကဆက်ရခေါ်ရတာပေါ့နော်အဲ့ဒါမျိုးတွေနဲ့သူတို့တွေကသွားတာအဲ့တော့အခုဒီ G7 ကနေပြီးတော့မှမြန်မာနိုင်ငံအရေးနဲ့ကောနောက်ဒီအရှိတောင်အာရှအရေးနဲ့ကောဒီကမ္ဘာပေါ်မှာဒီကွန်မြူနီဒီရုရှားနဲ့ပတ်သက်တဲ့ဟာတွေကိုလည်းသူကအုံတော်ထဲမှာကောင်းကောင်းထည့်ထားတယ်နော်ကောင်းကောင်းထည့်ထားတယ်အုံတော်ထဲမှာထည့်ထားတယ်ဘာပြစ်လို့ထည့်ထားတယ်တိလားဘာဖြစ်လို့ထည့်တာလဲတလားဒီမြန်မာနိုင်ငံမှာရှိနေတဲ့အကြမ်းဖက်စစ်ကောင်စီကိုချုပ်ကန်ထားတာလဲဒီရုရှားကွန်မြူနီတီပဲချုပ်ကန်ထားတာเนาะအဲ့တော့အကြမ်းဖက်စစ်ကောင်စီရဲ့လက်ရှိအနေအထားကရုရှားကိုအကျွေးအများကြီးပေးစရာရှိတယ်ကဲရုရှားကိုအကြမ်းဖက်စစ်ကောင်စီအကျွေးပေးစရာရှိတယ်ပေါ့เนาะအဲ့တော့ဘာကြောင့်အကြမ်းဖက်စစ်ကောင်စီကရုရှားကိုအကျွေးတွေအများကြီးပေးစရာရှိရတာလဲကဲကျွန်တော်တို့ဒီ live ကိုကြည့်နေတဲ့အထက်မှာပြည်သူလူထုထဲမှာတည်တဲ့သူပေါ့เนาะတည့်ရတူဆိုရထားဆန်လို့ရှင်ကိုယ့်ရဲ့သုံးသက်ကြိုက်လေးကို comment မှာရေးလို့ရပါတယ်။ကဲအချမ်းမက်စစ်ကောင်စီကရုရှားကိုအကျွေးတွေပေးဖို့ရှိတယ်။ကဲဘာကြောင့်အကျွေးတွေပေးစရာရှိတာလဲ။အဲ့တော့ကျွန်တော်တို့ comment ထဲမှာရေးလို့ရပါတယ်။အချမ်းမက်စစ်ကောင်စီဒီရုရှားကိုအကျွေးတွေအများကြီးပေးစရာရှိပါတယ်။ဘာကြောင့်ဘယ်အကြောင်းအကြောင်းကြောင့်အကျွေးတွေအများကြီးပေးစရာရှိတာလဲ။အဲ့ဒါလေးကျွန်တော်တို့တည့်ရတူပေါ့နော်ဒီကိုယ့်ရဲ့သုံးသက်ကြိုက်လေးထဲမှာဟိုပြောချင်တဲ့သူက comment မှာရေးလို့ရတယ်။အချမ်းဖက်စစ်ကောင်စီရုရှားကိုအကျွေးအများကြီးပေးစရာရှိတယ်။ကဲဘယ်လိုဟာမျိုးကိုအစားထိုးပြီးတော့မှအဲ့ဒီအကျွေးကိုပေးမလဲ။ကြောက်စင်စားကြအောင်။စင်စားကြအောင်နော်။မင်းအောင်လိုက်စိုးဝင်းဒီအာနာရှင်တစုရုရှားကိုအကျွေးအများကြီးပေးစရာရှိတယ်။အဲတယောက်ကလာပြောတယ်လက်နက်တွေဝယ်ထားလို့တဲ့။ကောင်းလိုက်တာမိဘပြန်ဖြေတဲ့အဖြေလေးအရန်ကောင်းတယ်နော်လက်နက်တွေအများကြီးဝယ်ထားလို့တဲ့ကဲကျန်တဲ့သူတွေကရောဒီအကြမ်းဖက်စစ်ကောင်စီမင်းအောင်လိုင်းရုရှားကိုအကျွေးတွေအများကြီးပေးစရာရှိတယ်အများကြီးပေးစရာရှိတယ်အများကြီးပေးစရာရှိတယ်စစ်လက်နက်တွေအကျွေးဝယ်ယူထားလို့တဲ့နှစ်ယောက်ရှိပြီနော်လာပြောနေတယ်နော်နှစ်ယောက်ရှိပြီလက်နက်ဖိုးတဲ့ဒါစစ်လက်နက်လေရင်ဖိုးတဲ့စစ်လက်နက်ဖိုးတဲ့လက်နက်ဖိုးတဲ့အိုးအရန်ကောင်းတယ်နော်ဒါကျွန်တော်တို့ပြည်သူတွေအရန်တိကျွမ်းနေတာတိလားစစ်လက်နက်တွေအများကြီးဝယ်ထားတယ်လေတဲ့ရေအဲလက်နက်အကျွေးတဲ့စစ်လက်နက်ဖိုးတဲ့ရေနဲ့နဲ့အဲဟောသူကအခုရုရှားကိုအကြမ်းဖက်စစ်ကောင်စီတီအကျွေးတွေအများကြီးရှိတယ်ပေးရမှာဒီအကြမ်းဖက်စစ်ကောင်စီမင်းအောင်လိုက်ဒီရုရှားကိုအကျွေးတွေအများကြီးပေးရမှာဘာကြောင့်ရုရှားကိုအကျွေးတွေအများကြီးပေးရမှာလဲအရန်ကောင်းတယ်နော်ဒီမေကွန်လေးရုရှားကိုအကြမ်းဖက်စစ်ကောင်စီတီပညာသင်စိတ်တဲ့တချို့ကလည်းပြောနေနော်လက်နက်ဖိုးဒေါ်လာအရန်ကောင်းတယ်ဒီ live ကိုကြည့်ဒီစိတ်ဝင်စားတဲ့သူတွေ 1.8kd တက်လာတယ်အများကြီးကျေးဇူးတင်ပါတယ်ဒါကျွန်တော်တို့စဉ်းစားပါအော်အေး comment မှာအများကြီးရေးသွားလိုက်ဒီຢာနေအားလုံးကဘာကြောင့်လဲဆိုတော့နိုင်ငံတကာကြည့်နေတဲ့သူတွေအားလုံးကလည်းကျွန်တော်တို့ရေးတဲ့ comment ကိုတို့က translator နဲ့ဖတ်တတ်တယ် translator နဲ့ဖတ်တတ်လို့ရှိရင်မြန်မာပြည်သူပြည်သားတွေဘာ comment ရေးတယ်လဲဆိုတာတခြားနိုင်ငံခြားသူတွေကလည်းမြင်တယ်အဲဒါကြောင့်အောက်မှာကိုကမြန်မာလို့ရေးလိုက်တော့ညာလည်းပဲတခြားလူကပြန်ကြည့်လို့ရှိရင်အောက်မှာ translate ရှိတယ်အဲ translate ကိုနှိပ်လိုက်လို့ရှိရင်ကိုဘာ comment မှတ်ထားလဲဆိုတာကအင်္ဂလိပ်လိုပြန်ဖြစ်သွားတတ်တယ်
เนาะอะจองยีรู้ยะเนี่ยๆยีบาไอ้တော့ဒီအကြမ်းဖက်စစ်ကောင်စီဒီရုရှားကိုအကြွေးအများကြီးပေးစရာရှိတယ်ပေးစရာရှိတယ်နောက်ဒီရုရှားနိုင်ငံနဲ့ပတ်သက်ပြီးတော့မှချိတ်ဆက်ပြီးတော့မှဝင်ထားတယ်တိုက်လေရင်ရှိတယ်เนาะတိုက်လေရင်ရှိတယ်เนาะဒီအဲ့လေရင်ကိစ္စတွေကနောက်ပြမဒီစစ်လက်နက်ပစ္စည်းတွေအများကြီးအဲ့ဒီကိစ္စတွေအားလုံးကအကြမ်းဖက်စစ်ကောင်စီဒီရုရှားကိုအကြွေးပေးစရာအများကြီးရှိတယ်အများကြီးရှိတယ်เนาะအဲ့တော့ရုရှားကိုအကြမ်းဖက်စစ်ကောင်စီဒီစစ်လက်နက်တွေနဲ့ပတ်သက်ပြီးတော့မှအကြွေးအမြောက်များစွာပေးစရာရှိတယ်ဆိုတဲ့အကြောင်းကိုဒီ G7 နိုင်ငံကသဘောပေါက်တယ် G7 နိုင်ငံကသဘောပေါက်တယ်နောက်ပြမဂျိုးဘိုင်တန်ဂျိုးဘိုင်တန်ကအင်မတန်အကင်းပါတဲ့အနေအထားတစ်ခုကြောင့်တွားတွေ့ရတယ်အဲတမရဥဘာမာတို့ကတမရဥဘာမာလက်ထက်တုန်းကဂျူးပိုင်တန်ကအများကြီးတမရဥဘာမာရဲ့နောက်ွယ်ကနေပြီးတော့မှအများကြီးစင်ရင်စရာတွေအများကြီးကိုဒါထိမ့်ပြီးခဲ့တဲ့ပုံကိုတယောက်ဖြစ်တယ်။အခုမြန်မာနိုင်ငံကြီးကိုဒါအနောက်ဥရောပဘက်ကပါလာတဲ့အခါမှာ G7 ကပါလာတဲ့အခါမှာဘာလုပ်ခိုင်းလဲသီးလားအနောက်ဥရောပနိုင်ငံကတရုတ်ကွန်မြူနီနဲ့ပတ်သက်တဲ့စင်စရာတွေအကုန်လာချပြဒိန်းရုရှားနဲ့ပတ်သက်တဲ့စင်စရာတွေအကုန်လာချပြအဲ့လိုတဲ့စိန်ခေါ်ထားတာရှိတယ်เนาะအဲ့တော့အနောက်နိုင်ငံနဲ့ကျွန်တော်တို့လက်တွဲတဲ့ခါကျအနောက်နိုင်ငံကအကုန်စစ်တာအဲ့တော့ဒီမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှတရုတ်ကွန်မြူနီနဲ့ဘာတွေလှုပ်ထားတယ်လဲစင်စရာတွေအကုန်လာချပြပါရုရှားကွန်မြူနီနဲ့ဘာတွေလှုပ်ထားလဲစင်စရာတွေအကုန်လာချပြပါအဲ့တော့အကြမ်းဖက်စစ်ကောင်စီကအနောက်နိုင်ငံကိုသူကသွားပေါင်းရင်သူ့ခွင်တွေပြက်စီသွားမယ်ပေါင်းလို့မရဘူးဘာကြောင့်ဆိုအကြမ်းဖက်စစ်ကောင်စီတွေတတ်တလုံးလဲသူတို့လည်းအခွန်လည်းမဆောင်ရဘူးเนาะအခွန်လည်းမဆောင်ဘူးနောက်ပြမဒီတတ်တလုံးလဲဒီအကြမ်းဖက်စစ်ကောင်စီကငွေမဲတွေပဲတုံးခဲ့တာပေါ့ငွေမဲတွေပဲတုံးခဲ့တဲ့အခါကျတော့ဒီလိုမျိုးဒီကမ္ဘာအဆင့်မြင့် G7 နိုင်ငံတွေနဲ့ဒီအကြမ်းဖက်စစ်ကောင်စီနဲ့လက်တွဲလို့မရဘူးเนาะဘာကြောင့်လဲဆိုတော့တမာတမတ်သွားတဲ့အကြမ်းဖက်စစ်ကောင်စီတွေမှမဟုတ်တာအမြဲတမ်းမြန်မာပြည်သူလူထုကိုလိန်ညာလှည့်ပြားပြီးတော့မှအာဏာကိုတရားမဝင်သိမ်းတဲ့သိမ်းကျင်တဲ့ကောင်တွေဆိုတော့လေအဲ့တော့အနောက်နိုင်ငံကနေပြီးတော့မှဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှ close လုပ်ထားတယ်။ဟော G7 နိုင်ငံကအရေးပေါ်အစည်းအဝေးလုပ်တယ်။အဲ့ဒီအရေးပေါ်အစည်းအဝေးပွဲလုပ်တဲ့အကွက်ကအရန်လာတယ်။ဒီရုရှားကနေပြီးတော့မှတဆင့်ပေါ့နော်။ရောင်းမဲ့ရေနံတွေအားလုံးကိုဘယ်နိုင်ငံမှမဝယ်ဘူးအတွက်ကိုဒါဆုံးမြတ်ချက်ချလိုက်တယ်။မရောက်နိုင်တဲ့အုံနောက်ပြေးတယ်နော်။အကြမ်းဖက်စစ်ကောင်စီမေအောင်လိုင်းစိုးဝင်ပြည်ရဲ့အများကြီးအုံနောက်ပြေးတယ်အကြမ်းမဲ့စစ်ကောင်စီတွေဘက်ကကြတော့ဘလို့ခွင်ဆင်ထားတယ်လဲဆိုလို့ရှိရင်ရုရှားကိုမြန်မာနိုင်ငံကတဘာဝတန်ခွေရင်းနှံတွေကိုရောင်းထုတ်မယ်တမတဘာဝတန်ခွေရင်းနှံတွေကိုရောင်းထုတ်မယ်ရုရှားနေမှာတစင်ကြံတဲ့ဟာတွေကိုဖြန့်ပေါ့ကွယ်ကြံတဲ့နိုင်ငံတွေကိုဖြန့်ဆိုတော့အဲ့လိုမျိုးပုံစံမျိုးတွေနဲ့သူကသွားမဲ့အစီအစဉ်သူတို့ကရှိတယ်အခုလည်းလုံနေတယ်ဒါပေမဲ့ခတ်တာကရုရှားနဲ့ပတ်ရုရှားကရောင်းမဲ့တဘာဝတန်ခွေတွေကိုG7 နိုင်ငံနဲ့မဟာမိတ်နိုင်ငံတွေအားလုံးကလုံးဝမဝင်ဘူးလုံးဝမဝင်ဘူးလုံးဝမဝင်ဘူးအခွက်ကဟိုးအပေါ်မှာရွှေ့နေတာကဘာအဆင့်မှာရွှေ့နေတယ်အဲ့ဒါဒီနေ့မြန်မာဒီနေ့မြန်မာနိုင်ငံရေးကဘာအရေးမှာအရေးကြီးဆုံးသောအချက်လက်တစ်ခုပဲစိတ်ဝင်စားစရာတိတ်ကောင်းတယ်အကြမ်းဖက်စစ်ကောင်စီကအခုသူတို့ဒီတဘာဝတံခွေတွေကိုသူတို့ဘလို့ရောင်းမလဲဆိုလို့ရှိရင်ရုရှားကိုရောင်းမယ်ရောင်းနေဆိုတဲ့အရာကလည်းတို့မှတို့ကဒီလက်နက်နဲ့အယောအစားလုပ်တယ်လေလက်နက်ရုရှားရာလက်နက်ဝင်မယ်ဒီဘက်ကနေပြီးတော့မှတို့တွေကနေပြီးတော့မှရင်းနေအဲ့လိုပြန်ရောင်းမယ်အဲ့လိုမျိုးပုံစံနဲ့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှဒီတဘာဝတံခွေတွေတခြားနိုင်ငံတွေအားလုံးကလည်းလုံးဝလက်မခံတော့စတော့လောက်ထားတယ်နောက် G7 ကလည်းဒါတခါတည်းတရားဝင်ကြေညာထားတယ်ရုရှားကနေရောင်းမဲ့တဘာဝတန်ခွေတွေအမှန်တမ်းများကိုလုံးဝမဝယ်ဘူးအတွက်ကိုဒါတခါလေးကြေညာထားပြီးသားเนาะနောက်ပြမအခုဒီ12ရက်နေ့လောက်မှာကျင်းပမယ့်အာဆီယံအစည်းအဝေးပွဲကမ္ဘာအဆင့်အစီအစဉ်မှာအကြမ်းဖက်စစ်ကောင်စီကိုလုံးဝတက်ခွင့်မပေးတာဘူးလူရမသွင်းတာပေါ့နော်လူစိတ်မရှိတဲ့သူလူတက်တဲ့ကောင်တွေကိုကမ္ဘာကြီးကကမ္ဘာအဆင့်အစည်းအဝေးပွဲမှာကမ္ဘာတန်တမန်အစည်းအဝေးပွဲမှာကမ္ဘာနိုင်ငံကြီးအစည်းအဝေးပွဲတွေမှာအကြမ်းဖက်စစ်ကောင်စီကိုလုံးဝနေရာမပေးဘူး။နေရာပေးလို့လည်းမရ။ခါချထားပြီလား။စောင့်ကန်ထားပြီလား။အကြမ်းဖက်စစ်ကောင်စီရဲ့လက်ရှိအခြေအနေကအာဆီယံမှာအခုစောင့်ကန်ပြီးတော့မှတွန်းချခံရတဲ့အဆင့်။ဒါဆိုခွေတို့ဘောက်ကနေတက်လာတဲ့အကောင်တွေကိုဘယ်သူကနေရာပေးမလဲ။ဘယ်သူကခုံပေးမလဲ။ဒါ
အပွင့်လင်းဆုံးပဲပြောတာလीအပွင့်လင်းဆုံးပဲပြောတာလीအဲ့တော့အာဆီယံမှာလည်းအကြမ်းဖက်စစ်ကောင်စီဒီနေရာမရောက်တော့ဒီ12ရက်နေ့လောက်မှာအာဆီယံထိပ်သီးအစည်းအဝေးပွဲတွေထက်ရှိသေးတယ်အဲ့ဒီအစည်းအဝေးမှာလည်းအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့လူတွေတယောက်မှတက်ခွင့်မရဘူးတက်လို့လည်းမရဘူးအော် G7 နိုင်ငံအိုးထိတ်ကနေပြီးတော့မှသူကအကွက်ရွှေ့ထားပြီးသားအကြမ်းမဲ့စစ်ကောင်စီရဲ့လက်ရှိအကြံစီကကဲတဘာဝထုံးွေပြင်သစ်မဝယ်လဲကိစ္စမရှိဘူးဂျန်တဲ့နိုင်ငံတွေမဝယ်လဲကိစ္စမရှိဘူးနောက်ဆုံးသူဒီရုရှားကိုရောက်မယ်ဘာကြောင့်ရုရှားကိုရောက်မလဲဆိုလို့ချင်းရဲ့လက်နက်ဖို့ပတ်စံပြီးတဲ့ဟာအတွက်လဲအဆင်ပြေမယ်ဆိုပြီးတော့မှရုရှားကိုရုရှားကြီးကနေပြီးတော့တိုင်းလိန်တွေဝင်ထားတာတွေရှိတယ်သိရမလားကုန်ပစ္စည်းကုန်ပစ္စည်းချင်းလဲလဲတဲ့အဆင်ပုံစံမျိုးသွားတာဗျာအကြမ်းမဲ့စစ်ကောင်စီကအမေပိုင်စုပိုင်နဲ့တော့မြန်မာနိုင်ငံကနေထွက်တဲ့တဘာဝတန်းကိုရေအားလုံးကိုဒီရုရှားပို့မယ်ရုရှားစီကနေပြီးတော့မှဒီဘက်ကိုစစ်လက်နက်ပစ္စည်းတွေပြန်ဖို့အဲအဲ့လိုမျိုးအယောအစားပုံစံနဲ့သွားမယ်အဲ့တော့အကြမ်းမဲ့စစ်ကောင်စီရဲ့လက်ရှိရေနံနဲ့တဘာဝတန်းကိုလက်ပတ်စီစဉ်မှုပုံစံကဘာလဲဆိုလို့ရှိရင်ရုရှားကိုအကျွေးဆက်တဲ့စနစ်ပုံစံသူသွားမယ်အကြမ်းမဲ့စစ်ကောင်စီကိုဘယ်နိုင်ငံမှမလက်နက်မရောအကြမ်းမဲ့စစ်ကောင်စီကိုဘယ်နိုင်ငံကမှလက်နက်လည်းမရောတော့လုံးဝသူ့ကို close လုပ်ထားတာ။အကြမ်းမဲ့စစ်ကောင်စီကိုလက်နက်ရောင်းမဲ့နိုင်ငံရှိကိုမရှိတော့ရှိမှာကဒီကွန်မြူနစ်နိုင်ငံပဲရှိတာ။ဒီကွန်မြူနစ်နိုင်ငံပဲရှိတဲ့အတွက်ကြောင့်ဒီကွန်မြူနစ်နိုင်ငံနဲ့သူအလုပ်လုပ်တဲ့ခါကြလို့ရှိရင်လေသူတို့ဘက်ကတဘာဝတန်းငွေပေးမယ်။ဟိုဘက်ကနေစစ်လက်နက်ပစ္စည်းတွေပေး။အဲအဲ့လိုမျိုးလုပ်နေ။ဒါအကြမ်းမဲ့စစ်ကောင်စီရဲ့လက်ရှိဖြတ်တန်းနေတဲ့ပုံစံအဲ့တော့အကြမ်းမဲ့စစ်ကောင်စီဒီဒါမျိုးဖြစ်လာမယ်ဆိုတော့လေ G7 ကမ္ဘာအင်အားကြီးနိုင်ငံတွေကလည်းသိတဲ့အတွက်ကြောင့်ရုရှားကနေပြီးတော့မှရောင်းမဲ့ရေနံတွေပဲဖြစ်ဖြစ်တဘာဝတန်းငွေတွေပဲဖြစ်ဖြစ်အဲ့ဒီအရာတွေအားလုံးဘယ်နိုင်ငံမှမှဘယ်နိုင်ငံမှမှမဝယ်ဖို့အတွက်တခါတည်းကြေညာထားတယ်တခါတည်းကြေညာထားတယ်ပြီးတော့တခါတည်းကြေညာတော့အဲ့ရိုက်ချက်ကြီးကအရန်ပြင်းလာတလားအဲ့တော့အကြမ်းမဲ့စစ်ကောင်စီကဒီအကြမ်းမဲ့ sorryဒီရုရှားကအကြမ်းမဲ့စစ်ကောင်စီကနေပြီးတော့မှဝယ်ယူမဲ့ဒီရေနံတွေအားလုံးကဈေးကောင်းသူရနိုင်ပါမလားဈေးကောင်းရနိုင်ပါမလားစဉ်းစားကြည့်လေကျန်တဲ့ကမ္ဘာနိုင်ငံတွေကမဝယ်တော့ဘူးလေအဲ့တော့အကြမ်းမဲ့စစ်ကောင်စီရောက်မဲ့တဘာဝတန်းငွေတွေကိုရုရှားကတော့နှိမ်စင်းနဲ့ဝယ်မှာနှိမ်မှာအခုရုရှားကနှိမ်စင်းနဲ့ဝယ်မှာဒီအကြမ်းမဲ့စစ်ကောင်စီတွေရောက်နေတဘာဝတန်းငွေအဲ့ဒီတိုင်းတော့မှာအဲ့လိုမျိုးနှိမ်ပြီးတော့ယူမှာနော်အကြမ်းမဲ့စစ်ကောင်စီရဲ့ထွက်ပေါက်ကလည်းဒါပဲရှိရတယ်ရုရှားကိုအကျွေးဆက်စရာမှသူတို့မရှိဘူးလက်နက်ကလည်းသူတို့ကလိုအပ်တယ်လက်နက်လည်းလိုချင်တယ်ဒါပေမဲ့ရုရှားကိုအကျွေးဆက်ဖို့ပတ်စံကြတော့ဘယ်လိုဖြေရှင်းတယ်လဲမြန်မာနိုင်ငံမှာရှိနေတဲ့တဘာဝတန်းငွေရဲ့အားလုံးကိုဟိုဘက်ကိုပို့မယ်ပြီးတော့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ငွေကြေးသုံးစွဲမှုတွေအားလုံးကိုရုရှားဘူဘန်ကနေပြီးတော့မှအကုန်ထိန်းချုပ်လိုက်ပြီ။နောက်ဆုံးတော့လေအကြမ်းမဲ့စစ်ကောင်စီသည်ဘာဖြစ်သွားလဲသိလား။ရုရှားရဲ့လက်အောက်ကိုလုံးဝကျရောက်သွားပြီ။ရုရှားရဲ့လက်အောက်မှာမင်းအောင်လိုက်အောင်လုံးဝခေါင်းမထောင်နိုင်တော့ဘူး။သူအကုန်ထိုးချွေးခဲ့တာ။အဲ့တော့နိုင်ငံတစ်နိုင်ငံကိုအုပ်ချုပ်တယ်ဆိုတာကကိုယ့်နိုင်ငံကိုတန်ဖိုးထားမှရမှာနော်။ကိုယ့်ပြည်ကိုတန်ဖိုးထားမှရမှာနော်။ကိုပြည်သူလူထုကိုအဆအဆအရရရှေ့တန်းတင်ပြမှရမှာနော်အခုအကြမ်းမဲ့စစ်ကောင်စီရဲ့စနစ်ကငါတို့မဆိုင်ရတဲ့အမေတဲနဲ့ပတ်မယ်ကွာဆိုပြီးတော့မှဒီတဘာဝတံငွေတွေအားလုံးကိုရုရှားနဲ့စာချုပ်တွေချုပ်လိုက်ချုပ်မဲ့အရာတွေအားလုံးရှိမယ်အဲ့ဒီကိစ္စတွေအားလုံးကဒါကျွန်တော်တို့ပြည်သူပြည်သားတွေကငါဘရမဒီကပါလုံးဆန်မြန်မာပြည်သူပြည်သားတွေအားလုံးကအကောလုံးဝိုင်းပြီးတော့ကျွန်တော်တို့အားလုံးကကမ္ဘာကြီးမှာကြွေးကြော်ထားဖို့အတွက်လိုအပ်တယ်ရုရှားကိုရောင်းမဲ့တဘာဝတန်းငွေတွေဒီပြည်သူပြည်သားတွေထောက်ခံချက်တစ်ခုမှမပါဘဲနဲ့လုံနေတဲ့ကိစ္စဖြစ်တယ်ဆိုတော့အကြောင်းပြောရမယ်မပြောလို့မရဘူးဒီအကြောင်းအချက်လက်တွေเนาะပြောရမယ်ဘာလို့တရားမဝင်အကြမ်းမဲ့စစ်ကောင်စီเนาะတရားမဝင်အကြမ်းမဲ့စစ်ကောင်စီကလုံနေတဲ့ကိစ္စတွေအားလုံးဒီတရားမဝင်တဲ့လမ်းကြောင်းပေါ်မှာရှိနေအဲ့တော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့ရလူတွေကျွန်တော်ဘယ်လိုပဲတိုက်ခိုက်လို့မရအောင်ကြားလားအဲ့တော့အခုလက်ရှိအခြေအနေယခုလက်ရှိအခြေအနေမှာအကြမ်းမဲ့စစ်ကောင်စီဒီရုရှားကိုအကျွေးပေးစရာတန်းစီနေပါတယ်လ
လို့ရှိရင်အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ဖန်နာရေးတွေကိုအကုန်လုံးအားလုံးကိုရုရှားကအကုန်လုံးထိန်းချုပ်ထားလိုက်ပြီ။ဘယ်လိုထိန်းချုပ်တာလဲဆိုလို့ရှိရင်အောက်ကြီးပေါ့အောက်ကြီးပေါ့အစင်တန်းအစင်တန်းတော့တက်လာမှာမဟုတ်ဘူး။အစင်တန်းတော့မရှိဘူးအောက်ကြီးနဲ့ပဲ။အောက်ကြီးနဲ့ပဲ။အဲ့တော့ဘာဟုထူးခြားမှုတွေ့လဲဆိုလို့ရှိရင်တရားမဝင်တဲ့အစိုးရချင်းကောင်တွေကဘဝဒီလိုပဲဒီလိုပဲဒီလိုပဲအောက်ကြီးလေးတွေနဲ့ပဲတွားတက်တယ်ဆိုတဲ့အကြောင်းပြောချင်တာအောက်ကြီးသမားတွေဒီအကြမ်းဖက်စစ်ကောင်စီဘွဲအောက်တန်းစားအစိုးအောက်တန်းစားအစိုးရချင်းကောင်တွေပေါ့နော်အဲ့တော့ G7 ကလည်းခက်တိတိပဲကောက်ချစ်ထားပြီးသားရုရှားနဲ့ရုရှားကရောင်းမဲ့တဘာဝတန်းငွေတွေအားလုံးမဝယ်ဘူးတော့လေအားလုံးတစ်ခါလဲကျွေးကြော်ထားပြီးသားဝယ်စရာကိုမလိုတာဝယ်လဲမဟုတ်လဲအဲ့တော့တည်ရန်ထုံးဆိုရဲကောင်မျက်စိအရန်နောက်တယ်နော်အဲ့တော့ဝယ်စရာကိုမလိုတာအဲ့တော့အကြမ်းမဆစ်ကောင်စီတွေဒီရုရှားကိုသူတို့ဘလို့အကြွေးဆက်တယ်လဲဆိုတာသဘောပေါက်လားမသိမြန်မာနိုင်ငံမှာရှိနေတဲ့တဘာဝတံငွေတွေကိုရုရှားကိုပေးမယ်လောက်မယ်ပြီးလို့ရှိရင်အဲ့ဒီကနေသူတို့လက်နက်တွေဝယ်မယ်ဆိုတော့စီမံကိန်းစီမံချက်တွေသူတို့ချတယ်အခုလုံနေတယ်အကြမ်းမဆစ်ကောင်စီဘက်ကလူတွေရုရှားကိုမြန်မာနိုင်ငံဘက်ကနေထွက်နေတဲ့တဘာဝတပ်ငွေကိုပို့မယ်ပြီးတော့အကြမ်းမဆစ်ကောင်စီတွေနဲ့ပတ်သက်ထားတဲ့ငွေကြီးဆိုင်ရာအားလုံးကိုရုရှားဘူဟုပန်ကထိန်းချုပ်ထားလိုက်ပြီဘာကြောင့်ထိန်းချုပ်ထားလဲဆိုလို့ရှိရင်အကြမ်းမဆစ်ကောင်စီအကြွေးဆက်စရာရှိလို့ဒီချက်ဘူးကအချိန်နဲ့တိတ်ဟန်တာမဟုတ်ဘူးရုရှားလည်းသူလည်းသိတာပေါ့ငါတို့ရှိရအကျွေးတွေအများကြီးယူထားတဲ့အကြမ်းဖက်စစ်ကောင်စီအဖွဲ့ဆိုတာအကုန်အကျွေးတပေါင်းတပေါင်းကကျွန်တော်ပြပြမယ်နော်အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့လူတွေမှန်တမန်အကုန်အကျွေးတွေကြီးပဲမြန်မာနိုင်ငံမှာအကျွေးအရန်ယူတယ်ဒီကောင်လေးအခုလက်ကြည့်ရုရှားရှိရနေသူလက်နက်တွေအကုန်လုံးအကျွေးနဲ့ဝယ်တာသူပတ်စံဆက်ဖို့မရှိဘူးဒီကောင်လေးလေးသိလားပတ်စံဆက်ဖို့ကသူတို့မှမရှိဘူးသူတို့ဘာလုပ်လဲဆိုလို့ရှိရင်ဘလို့ဖြည့်ရှင်းလဲဆိုဒီတပေါင်းတန်းငွေတွေကိုရုရှားကိုပေးမယ်ရုရှားကိုအရာတွေနဲ့လုပ်မယ်ပြီးလို့ရှိရင်လက်နက်တွေပို့ရုရှားကိုပေးမယ်လက်နက်တွေပို့အဲ့လိုမျိုးပြောတယ်အဲ့တော့ G7 ကလည်းတခါတည်းပိတ်ထားပြီးသားအပေါ်ကနေပြီးတော့ရုရှားရောင်းတဲ့တဘာဝတံငွေဘယ်အဲ့ G7 Empire တွေအကုန်လုံးမဝင်ရအောင်ဆိုတဲ့အကြောင်းကိုတခါတည်းကြိုတင်ထုတ်ပြန်ထားပြီးသားပြီးလို့ရှိရင်ဒီ ASEAN အစည်းအဝေးမှာအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့နေရာလုံးဝမပေးဘူးတွေ့ပြောထားတယ်နေရာလုံးဝပေးစရာမလိုဘူးတဲ့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့မှပြာပီဘူးအတွက်ပဲရှိတယ်ဆိုတဲ့အကြောင်းထပ်ပြောထားတယ်အဲ့တော့အကြမ်းမဆစ်ကောင်စီကကဘာအစစ်မှာထွက်ပေါက်လို့ဘာမှမရှိတော့အခုသူ့ရဲ့နောက်ဆုံးထွက်ပေါက်ကဒီတဘာဝတံငွေဒါပဲကြံတော့တယ်ဒီတဘာဝတံငွေနဲ့သူဒီတိုင်ပတ်နေတယ်ဒီတဘာဝတံငွေကိုလည်းသူ့အနေနဲ့ဘယ်လိုလုပ်မလဲဆိုလို့ရှိရင်မြန်မာနိုင်ငံကနေတဘာဝတံငွေကိုရုရှားကိုတင်ပို့မယ်ရုရှားနေလာတဲ့လက်နက်တွေကိုသူတို့ယူမယ်ဒါတော့ပဲအဲ့ဒီပုံစံတိုင်းသူတို့တွားမယ်အဲ့ဒီပုံစံတိုင်းသူတို့တွေကနေပြီးတော့မှဇလန်းသူတို့ခင်းနေကြတာပါအဲ့ဒီအတိုင်းခင်းနေကြတာပါဒါအကြမ်းဖက်စစ်ကောင်စီရဲ့လက်ရှိအနေအထားအဲ့တော့ G7 ကလည်းသူစင်ခေါ်ထားပြီးသားဒါပေမဲ့ G7 ကစင်ခေါ်တဲ့အခါမှာအကြမ်းဖက်စစ်ကောင်စီရဲ့နောက်ွယ်ပေါ့နော်နောက်ွယ်ကနေတော့မှထောက်တိုင်းဖြစ်နေတဲ့ဒီရုရှားနဲ့ပတ်သက်ပြီးတော့ကောင်းကောင်းကင်ထားပြီးသားညာလို့များအဲ့တော့အကြမ်းဖက်စစ်ကောင်စီဒီဘဒုလက်အောက်မှာရှိနေလဲဆိုတော့ရုရှားကွန်မြူနီအောက်မှာရှိတယ်။ရုရှားကွန်မြူနီလက်အောက်မှာရှိနေတယ်။ရုရှားကွန်မြူနီရဲ့လက်အောက်မှာရှိနေတယ်။အဲ့ဒါကိုကျွန်တော်တို့တွေအားလုံးကကောင်းကောင်းသဘောပေါက်ထားပါ။ဒီအကြမ်းဖက်စစ်ကောင်စီတွေကဘွားသွားပြီ။စုပ်ပြတ်တက်နေတာပဲ။ရစရာမရှိအောင်။အားကြောင့်သွားပြီလေသူတို့ရဲ့ဘွားလေ။လစ်ပြီလေ။အခုတိုင်ပတ်နေတယ်သူတို့။ရုရှားပူမဲ့ရေနံနေအကြမ်းမဆစ်ကောင်စီရုရှားပူမဲ့တဘာဝတံငွေနဲ့ရေနံအောက်ကြီးနဲ့ပဲရမှာအထက်ကြီးတော့မရအောက်ကြီးပဲဈေးကောင်းမရဈေးကောင်းမရဘာကြောင့်ဈေးကောင်းမရလဲဆိုလို့ရှင်ဒီရုရှားကလည်းဟိုဘက်မှာတူးတက်ဈေးခွက်ကမရှိတော့ကဘာကြီးအားလုံးကလည်းဒီရုရှားနိုင်ငံကိုအဆက်အသွယ်ဖြတ်ထားတယ်မပတ်တော့ဘူးဒီရုရှားအစိုးရပူတင်တို့မပတ်တော့ဘူးကဘာနိုင်ငံတွေတော်တော်များမပတ်သက်ခြင်းအကုန်လုံးလက်ဆောင်ထားကြတယ်အဲ့တော့အကြမ်းမဆစ်ကောင်စီကရုရှားကိုတင်ပို့မဲ့ရင်းနှံသည့်
ဈေးကောင်းမရပါခင်ဗျာဈေးကောင်းလုံးဝရလားမရပါဘူးပြီးလို့ရှိရင်အဲ့ဒီရေနံကိုတို့ပေးမယ်ပြီးလို့ရှိရင်ရုရှားဘက်ကနေပြီးတော့မှလက်နက်တွေကိုမြန်မာနိုင်ငံတွေကိုပြန်သွင်းမယ်အဲ့လိုမျိုးဟာနဲ့သွားတယ်အကြမ်းမဲ့စစ်ကောင်စီရဲ့အခုနောက်ဆုံးလက်ရှိသွားနေတဲ့ပုံစံပါခင်ဗျာဒါသူ့ရဲ့ပြီးတော့အကြမ်းမဲ့စစ်ကောင်စီကမင်းအောင်လှိုင်ကိုတခါမယုံနေမင်းအောင်လှိုင်တို့စိုးဝင်းတို့မယုံအဲ့တော့ဒီကိစ္စတွေအားလုံးကိုငါတို့နိုင်ငံကဖန်မှာပဲငါတို့ထိန်းချုပ်မယ်ရုရှားလည်းအဲ့လိုပဲအပြစ်ပြောတယ်ငါတို့နိုင်ငံရဲ့ဒီရုရှားဘူဘက်မှာထိန်းချုပ်မယ်အဲ့တော့ဒီအကြမ်းဖက်စစ်ကောင်စီနဲ့ရုရှားနဲ့ဝင်ငွေလဲပတ်စီစစ်မှုကိုမြန်မာနိုင်ငံတော့ဘူဘက်မှာတော့ထိန်းချုပ်မချုပ်ဘူးရုရှားတော့အကင်းပါတယ်တလားရုရှားအကင်းပါတယ်မြန်မာနိုင်ငံဘူဘက်ဆိုတာဒီအကြမ်းဖက်စစ်ကောင်စီတွေဒီဝင်စီးထားတဲ့ဘူဘက်ဖြစ်နေတဲ့အတွက်ကြောင့်တရားမဝင်ဆိုတာကိုရုရှားသဘောပေါက်တယ်စိတ်မချအောင်လေအဲ့ဒါနဲ့ဒီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ငွေကိစ္စရင်းနဲ့ပတ်သက်တဲ့အရာတွေအလုံးကိုရုရှားဘူဘံမှာပဲတွားပြီးတော့မှထိန်းချုပ်ထားတယ်အကြမ်းမဲ့စစ်ကောင်စီကအခုရုရှားရဲ့ဖိနှိပ်မှုအဲ့ဒါကလေဗာလေတိလားမဆမ်းပါဘူးအာဏာရှင်ကိုအာဏာရှင်ကပြန်ညှင်းဆဲတယ်ဆိုတာအဲ့ဒီအကွက်ပဲအာဏာရှင်ကိုအာဏာရှင်ကပြန်ညှင်းဆဲတယ်မင်းရောက်လိုက်ပြီးပြည်သူလူထုပေါ်မှာဘလို့ညှင်းဆဲခဲ့တယ်လဲဘလို့ဖိခဲ့တယ်လဲဘလို့အကြက်ကန်ခဲ့တယ်လဲအခုရုရှားကမင်းအောင်လှိုင်ကိုအသေးဖိပြီးအသေးအကြက်ကင်ထားပြီးပါတယ်ရုရှားဒီလိုပဲပြောတယ်မင်းအောင်လှိုင်ဆိုဝင်မင်းတို့ရဲ့ပိုင်ဆိုင်မှုတွေအားလုံးကျန်တဲ့ကမ္ဘာဖန်နေမှာမင်းတို့တော့အဲ့လိုမရဘူးနော်ငါရှိမှပဲအဲ့လိုရတယ်ဒီချိန်မှာရုရှားကဒါမျိုးပဲအာဏာရှင်ကအာဏာရှင်ကိုပြန်ပြီးအကြမ်းဖက်တယ်လို့ခေါ်တယ်ဟာအာနာရှင်ကပါလေအာနာရှင်ကိုပြန်ပြီးအကြမ်းဖက်တာလေအာနာရှင်ကအာနာရှင်အချင်းချင်းလုံးဝမယုံသတိထားမယုံဘူးအခုမင်းအောင်လှိုင်ရဲ့မင်းအောင်လှိုင်တို့ဒီစစ်တပ်တစ်ခုလုံးနဲ့ပတ်သက်တဲ့ပတ်စံတွေအားလုံးကရုရှားဗဟိုဘက်မှာအကုန်ထိတ်ချုပ်ထားခံရတယ်အကြမ်းမဲ့စစ်ကောင်စီရဲ့ထွက်ပေါက်နဲ့အသက်ရှူပေါက်ကအဲ့ဒါပဲကျန်တော့တယ်ကျန်တာဘာမှရှူလို့မရတော့သူတေနေပြီဒီမင်းအောင်လိုက်တေနေပြီမရတော့ထွက်ပေါက်လည်းမရှိတော့ရရှာကောင်းကောင်းဒီစိုးဝင်ပြည်တယ်သူတို့အားလုံးလာခဲ့ငွေစင်းနေအားလုံးဟုတ်ရရှာဘိုးဘက်မှာထိန်းချုပ်ထားပလိုက်တယ်အဲ့ဒီအကွက်တွေကိုကြိုတီးတဲ့ G7 နိုင်ငံကလည်းတခါတည်းထုတ်ပြန်ထားတယ်ရရှာကရောင်းမဲ့တဘာဝတုံးဝေးရဲ့အားလုံးကိုမဝယ်ဘူးနော်မဝယ်ဘူးတော့ပြောထားတယ်မဝယ်ဘူးဟုတ်တော့လေအာဆီယံမှာလည်းနေရာမရရုရှားနဲ့ပတ်သက်ပြန်ရင်လည်းဒီအကြမ်းမဲ့စစ်ကောင်စီဒီအာဏာရှင်အချင်းချင်းဖိနှိပ်ခံရဈေးကောင်းအောင်လည်းမရကျန်တဲ့ကမ္ဘာနိုင်ငံတွေနဲ့လည်းအဆက်အသွယ်လည်းလုံးလို့လည်းမရအခုအာဆီယံအခြေအနေမှာဘလောက်ထိအကြမ်းမဲ့စစ်ကောင်စီအဖွဲ့ကိုဟိုပြောထားလဲဆိုလို့ရှိရင်အာဆီယံဒေတာနိုင်ငံတွေထဲမှာတွားလို့ရှိရင်တွားလာခွဲမှာပိတ်ဖို့အတွက်ကိုအခုတောင်းဆိုထားတယ်အခုဒီနေ့9ရက်နေ့ဆိုလို့ရှိရင်လည်းအရန်ကောင်းတယ်ဒီတက်လာတဲ့သတင်းတွေအားရတယ်နောက်ထပ်12ရက်နေ့ဆိုလို့ရှိရင်လည်းဒါပို့ပြီးတော့မှပြုလုပ်မဲ့အာဆီယံအစည်းအဝေးဘက်မှာအကြမ်းမဲ့စစ်ကောင်စီဘက်ကဘတ်တော်သားတက်ခွင့်လုံးဝမရှိဘူးသူတို့နေအောင်မပေးတာနေအောင်မပေးတာအခုအရန်ကိုဖိထားတယ်နော်အရန်ကိုဖိထားတယ်အဲ့တော့ဒီအကြမ်းမဲ့စစ်ကောင်စီဒီအသက်ရှူပေါက်ကဘာကြီးမှမရှိတော့ပိတ်သွားပြီအော်အဲ့လိုမျိုးပိတ်သွားတဲ့အကြမ်းမဲ့စစ်ကောင်စီရဲ့ညီကုန်းကိုရုရှားအာဏာရှင်ကကောင်းကောင်းဖိပြီးတော့မှညှင်းဆဲပြသွားပြီအခုမင်းအောင်လှိုင်နဲ့ပတ်သက်တဲ့ပိုင်ဆိုင်မှုငွေကြေးတွေအားလုံးရုရှားကအကုန်ထိန်းချုပ်ထားပြီစိုးဝင်းနဲ့ပတ်သက်တဲ့ပိုင်ဆိုင်မှုတွေအားလုံးရုရှားထိန်းချုပ်ထားပြီ။နောက်ဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ပိုင်ဆိုင်မှုတွေအားလုံးရုရှားထိန်းချုပ်ထားလာပြီ။ဘာဖြစ်လို့ထိန်းချုပ်ထားရလဲသိလား။အကျွေးမဆက်မှာကြောက်လို့။အကျွေးမဆက်မှာကြောက်လို့။အဲ့တော့အကျွေးမဆက်မှာကြောက်တဲ့အတွက်ကြောင့်ဒ
ဒီအကြမ်းဖက်စစ်ကောင်စီတွေနဲ့ပတ်သက်ပြီးတဲ့ဟာတွေအားလုံးကိုဒီရုရှားမှာထိန်းချုပ်ထားလိုက်တယ်။ပြီးလို့ရှိရင်အိုဒီတောက်ချောက်တောက်ချောက်ဒီလက်နက်တွေဝယ်တဲ့ဟာတွေအားလုံးကအကြမ်းဖက်စစ်ကောင်စီလက်နက်ဝယ်တဲ့အရာတွေအားလုံးကရုရှားကနေပြီးတော့မှဒီအဲဒီရေနံဘိုးလေးနဲ့ဒီလိုပဲသူတို့ကုတ်လဲလဲပြီးတော့မှသွားမယ်။အဲအဲ့လိုအခြေအနေမျိုးသူတို့ဆွဲထားတဲ့ planning ကတော့ဒါအကြမ်းဖက်စစ်ကောင်စီရဲ့လက်ရှိအခြေအနေနော်လက်ရှိအခြေအနေအခုမြန်မာပြည်သူပြည်သားတွေကလည်းဒီကဘာကြီးနဲ့ကျွန်တော်တို့တန်တမန်ခင်းကျွန်တော်တို့သွားတဲ့အခါမှာမြန်မာပြည်သူပြည်သားတွေကအယံရှင်းတယ်တရုတ် community နဲ့ဘာတွေဖြစ်နေတယ်လဲနောက်ပြမဒီရုရှား community နဲ့ဘာဖြစ်နေစဉ်းစားရတဲ့အားလုံးကဘာကြီးကိုခြားပြပြီးသားခြားပြပြီးသားဆိုလို့ရှိဆိုတော့ဒီအကြမ်းဖက်စစ်ကောင်စီဒီတဘာဝတန်ခွေအားဖြင့်သူတို့ဘလိုမျိုးအသုံးပြုတယ်လဲဘာတွေအသုံးပြုတယ်လဲဆိုတာကိုလည်းကမ္ဘာနိုင်ငံကြီးတွေကိုကျွန်တော်တို့ပြည်သူလူထုကလူဦးတော်လိုက်မှာအကုန်တင်ပြထားပြီးသားအကြမ်းဖက်စစ်ကောင်စီဒီတဘာမြန်မာနိုင်ငံကထွက်တဲ့တဘာဝတန်ခွေတွေကနေမှာတဆင့်လက်နက်တွေဝယ်ပြီးတော့မှမြန်မာပြည်သူပြည်သားတွေကိုရဲရဲဆက်ဆက်တပ်ဖြတ်တယ်ဆိုတဲ့အကြောင်းကိုကမ္ဘာကြီးမှာရှိနေတဲ့လွှတ်တော်တွေအထက်လွှတ်တော်ကအောက်လွှတ်တော်ကအကုန်လုံးတင်ပြပြီးသားအကြမ်းဖက်စစ်ကောင်စီကိုကမ္ဘာနိုင်ငံကြီးကနေတော့မှဘာမှဟိုကလုံးလုံးမရဘူးနေရာပေးလို့မရအဲ့လိုမျိုးနေရာပေးလို့မရကဘာကြီးကလည်းအကြမ်းဖက်စစ်ကောင်စီကိုနေရာမပေးဘူးအဲ့တော့ပွဲကြီးပွဲကောင်းက DG7 ကအခုစပြီးတော့မှအပေါ်ကနေပြီးတော့မှဒီဖြတ်ရိုက်တဲ့ပွဲတွေဖြစ်လာတယ်အကြမ်းဖက်စစ်ကောင်စီရဲ့အသက်ရှူပေါက်ကိုကဘာကြီးမှာအခွင့်အရေးမပေးတော့တဲ့အခြေအနေမျိုးအခုဖြစ်လာတယ်မပေးဘူးဒီအကြမ်းဖက်စစ်ကောင်စီကိုသူရုရှားနေပြီးတော့မှခိုးကြောင်ခိုးခွင်းနဲ့တဘာဝတန်ခွေသူခိုးထုတ်တယ်ရုရှားရောက်မဲ့တဘာဝတန်ခွေတွေအားလုံးကမ္ဘာကြီးကမ္ဘာနိုင်ငံတွေ G7 နိုင်ငံတွေအကောင်လုံးမဟာမိတ်နိုင်ငံမဝင်ဘူးတဲ့တခါတဲ့အပေါ်မှာပြောထားပြီးသွားပြီအဲ့တော့အကြမ်းဖက်စစ်ကောင်စီရဲ့အသက်ရှူလမ်းပေါက်ကြီးကဘာမှမရှိတော့ရိုင်းနေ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 ဖြစ်နေအကြမ်းဖက်စစ်ကောင်စီရဲ့လက်ရှိအခြေအနေကလည်းကမ္ဘာအဖွဲ့အစည်းတွေနဲ့ပတ်သက်တဲ့အရာတွေအားလုံးကလည်းသူ့လက်မခံအဲ့ဒါအခုလက်ရှိအကြမ်းဖက်စစ်ကောင်စီရဲ့အခြေအနေဒါပွဲကြီးပွဲကောင်းမယ်အိမ်မတန်ကောင်းတဲ့အိမ်မတန်ကိုစိတ်မီအီနေအောင်ခံရတဲ့အကြမ်းဖက်စစ်ကောင်စီရဲ့ဘဝရုရှားတော်မှာအကြမ်းဖက်စစ်ကောင်စီကိုမယုံဘူးနော်မယုံလို့ပေါ့သူတို့နဲ့ပတ်သက်တဲ့ပတ်စံတွေအားလုံးကိုရုရှားဘူဘာမှာအကောလုံးထိန်းချုပ်ပလိုက်တယ်နော်မယုံလို့ပေါ့အာနာလဲမယုံလို့ပေါ့နော်အဲ့တော့ခင်ဗျားတို့ဘိုးဘံခင်ဗျားတို့တရားဝင်တင်ထားတာမဟုတ်ဘူးဘိုးဘံကိုခင်ဗျားတို့အကြမ်းဖက်စစ်ကောင်စီအတိုင်းဝိုင်းကမလုပ်ထားရတယ်သိလားဘိုးဘံကိုခင်ဗျားတို့ရဲ့အားလုံးကအကြမ်းဖက်ထားတာတရားမဝင်တဲ့ကောင်တွေအဲ့ရုရှားသိတယ်ခင်ဗျားတို့ရဲ့အချင်းချင်းနောက်မှာခင်ဗျားတို့ကိုစိတ်မချလို့ရုရှားဘိုးဘံမှာထိန်းချုပ်တာပြီးသားအဲ့နားလဲပါအဲ့ဒါလက်ရှိဖြစ်ပျက်နေတဲ့အခြေအနေပါခင်ဗျာနော်အဲ့တော့ကိုအထင်ကြီးနေတဲ့ကောင်လေးကိုဘာဆိုလားညာဆိုလားဟစ်ကြော်နေတဲ့ကောင်လေးကိုအခြေအနေကိုသိရုရှားအောက်မှာတရောင်းစားဖြစ်နေတဲ့ကောင်လေးရုရှားအောက်မှာစုပ်ပြတ်တက်နေတဲ့ဘဝခင်ဗျားတို့ခံစားရမယ်ရုရှားခင်ဗျားတို့အကြမ်းဖက်စစ်ကောင်စီကိုစိတ်မချဘူးစိတ်မချလို့အကောလုံးယူထားပြီးသားပြီခင်ဗျားတို့ပိုင်ဆိုင်မှုတွေအားလုံးအဲ့ရောက်သွားပြီနော်တရုတ် community ကတော့အခြေအနေကြီးကားပါလိမ့်မယ်တရုတ် community ကအခြေအနေကြီးပြီးကားလိမ့်မယ်တရုတ် community နဲ့ပတ်သက်ပြီးတော့မှတိတ်တော့မပြောသေးဘူးအဲ့တော့ရုရှားနဲ့ပတ်သက်ပြီးတော့မှပြဿနာကိုအရင်ရှင်းပြလိုက်တယ်ဒီကိစ္စကလို့ရှိတယ်ဒါကနေတဲ့မြန်မာဒီနေ့တနေ့လုံးကျွန်တော်အားလေးစဉ်းစားတယ်ယူယူလေးပဲနိုင်ငံကြီးဆိုတာပါလေယူယူလေးပဲအဲပြည်သူလူထုထောက်ခံမှုမပါဘဲနဲ့နိုင်ငံမှာဘာမှလုပ်လို့မရအောင်ပြည်သူလူထုကိုတင်ပြရတယ်အဲဘာကိစ္စမှမဆိုပြပြည်သူလူထုကိုပြောပြရတယ်ဒီကိစ္စလုပ်လို့ရှိရင်ဒီလိုရှိရဒီကိစ္စလုပ်လို့ရှိရင်ဒီလိုရှိရဆိုတော့အကြောင်းပြည်သူလူထုနဲ့တိုင်ပင်ပြီးသွားတယ်အဲ့ဒါမှသာလေအောင်မြင်တာဖြစ်တယ်အများအားဖြင့်ပြည်သူလူထုကိုပွန့်ပွန့်လင်းလင်းပြောပြရတယ်အကြမ်းဖက်စစ်ကောင်စီကပြည်သူလူထုပေါ်မှာမပွန့်လင်းခဲ့တဲ့အရာတွေအားလုံးကဒါတည်သူတည်တရားဥပဒေနဲ့မညီဘူးနော်အဲ့တော့အကြမ်းဖက်စစ်ကောင်စီနဲ့မပတ်တတ်ပါနဲ့ဝေဝေးတာရှောင်တန်းကြပါသူတို့ရဲ့ညီကောင်ကမလှပါဘူးကိုမြန်မာနိုင်ငံအတွင်းမှာလည်းတရင်ကောင်းတွေရှိပါတယ်။အကြမ်းတ်တရားဝင်အကြမ်းတ်စစ်ကောင်စီမဲအောင်လိုက်ဖို့ KNU ကပါလိုက်တဲ့တရင်စကားရှိတယ်။အဲ့ဒါဘာလဲဆိုလို့ရှင်အမျိုးသားညီညွတ်ရေးအတိုင်းအမြံ NUCC အပါအဝင်တိုင်းသားများအဖွဲ့အစည်းပေါင်းစုံတက်ရောက်ကြတဲ့
ပြည်သူညီလာခံကအတည်ပြုတာက Federal Democracy ပြည်ညင်ရ Federal ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေအသစ်ရေးဆွဲတော်မူဖြစ်ပါတယ်။အဲ့ဒီအားလေးကအနှစ်သာရအရင်ကောက်တော့နော် Federal ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေအသစ်ရေးဆွဲတော်မူ။အဲ့တော့အစမှာကျွန်တော်တို့တွေအားလုံးကအပြည့်ပြည့်ဆိုင်ရာဥပဒေလမ်းကြောင်းမှာသွားတယ်။အခုဆိုလို့ရှိရင်ကျွန်တော်တို့တွေအားလုံးက Federal ဖွဲ့စည်းပုံအခြေခံဥပဒေအသစ်ကျွန်တော်တို့မြန်မာနိုင်ငံမှာ Federal နိုင်ငံတော်အတွက်အခုစတော့မယ်။Federal ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေလာမယ်2008မှာရှိဘူး2008ကိုကျွန်တော်တို့မသုံးနော်အဲ့တော့ KNU ဘို့အလုံးမှုဆောင်ဘဒုစတော်နီကနေပြီးတော့မှပြောပြလိုက်ပါတယ်ဒီဒါ KNU နဲ့ပတ်သက်ပြီးတော့မှတီးဖို့အတွက်နောက်ပြီးတော့မှကျွန်တော်ဒီ KNU ပြည်မှာပေါ့နော်မေလပထမတပတ်အတွင်းမှာပဲဒီအကြမ်းမဆစ်ကောင်စီတွေနဲ့ KNU ပူးပေါင်းတပ်ဖွဲ့တွေကြားမှာတိုက်ပွဲတွေအင်မတန်ပြင်းထန်ခဲ့ပါတယ်အဲ့ဒီတိုက်ပွဲမှာအကြမ်းမဆစ်ကောင်စီတွေဘက်ကစစ်သား44ဦးတေဆုံးပါတယ်ပြီးတော့အကြမ်းဖက်စစ်ကောင်စီရဲ့ဘက်ကစစ်ကား8စီးမီးလောင်ပျက်စီးတယ်လို့ KNDF ရဲဘော်တို့လည်းကြားဆုံးခဲ့ပါတယ်ခင်ဗျာမုံရွာနဲ့ပတ်သက်ပြီးသိရတဲ့သတင်းကမုံရွာမှာလက်ပရောက်တောင်ဒေသခံပြည်သူလူထုကအကြမ်းဖက်စစ်အာဏာရှင်တော်လှန်ရေးကြီးတဲ့ဆန္ဒပြမှုတွေတွေအောင်မြင်ခဲ့ပါတယ်ကျွန်တော်တို့ဒီ main တက်နဲ့မတူပြီးလမ်းမိုင်တိုင်း25မှာတရားမဝင်အကြမ်းဖက်စစ်ကောင်စီရဲ့ရင်းနှီးကို CDF main တက်ကပြစ်ခတ်တိုက်ခိုက်တာတွေလုပ်ခဲ့ပါတယ်အဲ့ဒီတပ်ဖွဲ့မှာတရားမဝင်အကြမ်းမဆစ်ကောင်စီတွေဘက်ကစေဦးကတေဆုံးသလိုမိုင်းကွင်းအထွတ်မှဝင်လာတဲ့ဒီအကြမ်းမဆစ်ကောင်စီတွေဘက်ကစစ်သားအယောက်50ထိထိမိမိဖောက်ခွဲရေးအကြမ်းဖက်စစ်ကောင်စီ30ခန်းတေးနိုင်တယ်လို့လည်းဒါကျွန်တော်တို့သိရပါတယ်ခင်ဗျာအချင်းပေါင်းစည်းတဲ့ကိုငွေပေးမယ်ဆိုပြီးတော့မှတရားမဝင်အကြမ်းမဆစ်ကောင်စီကစစ်တပ်တဲဆွဲသွင်းခံရကနေစစ်သားဖြစ်လာတဲ့တပ်သားမျိုးဝင်သူကိုယ်တိုင်တရားမဝင်အကြမ်းဖက်စစ်ကောင်စီရဲ့မွေးစည်းဝါးတုံးဆွဲမှုလူတပ်မှုပြည်စီခိုးရဲ့ခိုးလူရမှုများကျွလွန်မှုတို့ကိုကြုံရတယ်လို့ဖွင့်ဟဝန်ခံပါတယ်အခုဆိုလို့ရှိရင်ကျွန်တော်တို့အရှင်ဖမ်းမိတဲ့အကြမ်းဖက်စစ်ကောင်စီတွေဘက်ကကောင်းနေရှိရလေကျွန်တော်ပြောတယ်မလားတို့တွေရှိတို့တွေကိုကျွန်တော်ကတတ်သိယူမှာလို့အကြမ်းဖက်စစ်ကောင်စီကဘယ်လိုမျိုးမင်းတို့ကိုခိုင်းနေဆိုတဲ့အကြောင်းဘယ်လိုမျိုးဇင်ရိုက်တွေအော်ဟိုရိုက်ထည့်ထားတယ်ဆိုတဲ့အကြောင်းအခုအရှင်လက်လက်ဖမ်းမိထားတဲ့အကြမ်းမစစ်ကောင်စီစစ်သားတွေရှိတယ်အဲ့ဒီကောင်တွေအားလုံးကိုကဘာတိကဘာတရားရုံးတိထိတိုင်အောင်သူတို့ကိုကျွန်တော်တို့တတ်သိယူမှာဖြစ်ပါတယ်အဲ့ဒါကြောင့်အရှင်ဖမ်းထားတာဖြစ်ပါတယ်နော်အခုဆိုလို့ရှိရင်အရှင်ဖမ်းမိထားတဲ့လူတွေကဒါရင်ဖွင့်လာကြပြီဒီတရားမဝင်အကြမ်းမစစ်ကောင်စီမွေးရေးစေဝါတုံးဆွဲတာတွေလူတက်တာတွေပြည်စီခွေလူမမှုများကျုံ့မှုနာတွေအဲ့ဒီကိစ္စရင်းနဲ့ပတ်သက်ပြီးတော့မှဒါဖွင့်လာပါပြီနောက်တစ်ခုကျွန်တော်ပြောပြမယ်အကြမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးတော့မှလက်မှတ်လာထိုးခြင်းနဲ့အဖွဲ့တွေရှိတယ်အကြမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးလက်မှတ်ထိုးခြင်းတဲ့အဖွဲ့တွေကဘယ်လိုမျိုးအဖွဲ့တွေလဲဆိုလို့ရှင်ရဲ့သိရမလားအကြမ်းမဆစ်ကောင်စီကဘိန်းနေပါတွေစိုက်တယ်မလားအဲ့ဒီဘိန်းနေပါတွေစိုက်တဲ့အခါကြလို့ရှင်ဟိုကောင်တွေကလည်းသူတို့ရဲ့နေမျိုးမှာဘိန်းစိုက်လို့ရတာလေအဲအဲ့လိုမျိုးပေါ့အဲ့တော့အယောအစားလေးတွေရှိတဲ့အဖွဲ့စည်းတွေကပဲအကြမ်းမဆစ်ကောင်စီနဲ့လက်မှတ်ထိုးပါလိမ့်မယ်နော်လက်မှတ်ထိုးပါလိမ့်မယ်အဲ့တော့ဒီဘိန်းနဲ့ပတ်သက်ပြီးတော့မှနော်ဘိန်းနဲ့ပတ်သက်ပြီးတော့မှဒီစိုက်ခင်းတွေအများကြီးဒီကျွန်တော်တို့ဒီရှမ်းပြည်အရှေ့ပိုင်းဒေသတွေမှာစိုက်တာတွေအများကြီးရှိတယ်။အဲ့ဒီနေမြမှာရှိနေတဲ့လူတွေနော်လက်နက်ကိုင်အဖွဲ့တချို့ကအကြမ်းဖက်စစ်ကောင်စီနဲ့အယောအစားရှိတယ်။အဲ့လိုအဖွဲ့အစည်းမျိုးတွေကပဲအကြမ်းဖက်စစ်ကောင်စီနဲ့သဘောတူညီမှုစာချုပ်ချုပ်လိမ့်မယ်။ကျန်တဲ့အဖွဲ့တွေလုံးဝမချုပ်ဘူး။အဲ့တော့စိတ်ချကျန်တဲ့အဖွဲ့တွေကတော့ no ပဲ။အဲ့တော့အဲ့လိုမျိုးအဖွဲ့အစည်းတွေပဲအကြမ်းဖက်စစ်ကောင်စီနဲ့ဒါစာချုပ်ချုပ်ကြပါလိမ့်မယ်နော်။ပြည်ကြီးတကောမှာဆရာတော်ကိုယ်တိုင်ဦးဆောင်ပြီးအကြမ်းမဆစ်အာဏာရှင်ပြည်ကြီးတကောညာတပိတ်ပြုလုပ်ခြင်းအစီအစဉ်အောင်မြင်ခဲ့ပါတယ်။မန္တလေးမှာလည်းတန်ခါတမကတပိတ်ဆရာတော်များဆန့်ကျင်ရင်ညာတပိတ်အစီအစဉ်တွေအောင်မြင်ခဲ့တယ်လို့လောင်းလုံဒေသမှာလည်းဖက်စစ်စစ်တပ်တော်နဲ့တွေ့ကြွေးမဆွေးနွေးစရာမရှိချီတက်ဆန္ဒပြနိုင်ခဲ့ကြပါတယ်။မုံရွာမှာလည်းလက်ပရောင်းတော်ဒေသခံပြည်သူတွေကအကြမ်းမဆစ်အာဏာရှင်တော်လည်းချီတက်ဆန္ဒပြမှုတွေတွေအောင်မြင်ခဲ့ပါတယ်။တရားမဝင်အကြမ်းဆစ်အာဏာရှင်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာနိုင်ငံတော်ဝန်မှာစစ်အရာရှိတွေထွေအုပ်နဲ့ရဲတွေပူးပေါင်းပြီးတော့မှလိုင်စင်မဲ့ကားတွေကိုတင်သွင်းတာတွေဝယ်ယူတာတွေကိုအသုံးပြုနေပါတယ်ခင်ဗျ။နောက်ပြီးတော့မှနေပြည်တော်ကလိုင်စင်မဲ့ကားအများဆုံးယူပါတယ်။နေပြည်တော်ဒေသကြီးလိုင်စင်မဲ့ဝတ်တောက်ကားတွေအများဆုံးဝယ်ကြပါတယ်။နောက်ဒီအဲ့ဒီဝတ်တောက်ကားအများဆုံးအသုံးနဲ့အတိုင်းဝိုင်းကဒီတရားမဝင်အကြမ်းဆစ်ကောင်စီရဲ့အတိုင်းအဝိုင်းပဲဖြစ်ပါတယ်ခင်ဗျ။တရားမဝင်အကြမ်းဖက်စစ်ကောင်စီကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာနိုင်ငံတော်ကမှဒီတရားမဝင်အကြမ်းဖက်စစ်ကောင်စီစစ်တပ်ထွေအုပ်နဲ့ရဲများပူးပေါင်းပြီးတော့မှလိုင်စင်မဲ့ကားတွေတင်သွင်းနေကြပါတယ်။အ
ကျင့်ကျင့်ပြင်းပြင်းအဲ့ဒီအလုပ်ကိုသူတို့အတိုင်းဝိုင်းတွေကလုပ်ပါတယ်။တရားမဝင်အကြမ်းဆက်ကောင်တွေစစ်တပ်အတိုင်းဝိုင်းကလိုင်စင်မဲ့ကားတွေကိုအဓိကအသုံးပြုနေတယ်လို့ကျွန်တော်တို့ဒါသိရပါတယ်။ကရင်ပြည်နယ်မြောက်ပြည်ဘက်မှာတောင်ကူနေပြည်တော်ရန်ကုန်အေရဝတီမန္တလေးရှမ်းပြည်နယ်ကိုနေစဉ်လိုင်စင်မဲ့ကားအစီး20အထက်တရားမဝင်အကြမ်းဆက်ကောင်တွေစစ်တပ်ကရဲနဲ့ထွေအုပ်များပေါင်းပြီးတော့မှပွဲစားများနဲ့ချိန်ဆက်ပြီးတော့မှနိုင်ငံတော်ဝန်တိုင်ပို့ဆောင်မှုများသူတို့ပြုလုပ်ပြီးတော့မှဒါသူတို့လမ်းကြောင်းလေးတွေနဲ့သူတို့လှုပ်ရှားနေတဲ့လူဒါကျွန်တော်သိရပါတယ်နေပြီးတော့အတိုင်းဝိုင်းကဝတ်တောက်ကားတွေဝယ်တာအများဆုံးပါရှင်မပင်မှာရှိနေတဲ့ကျွေးရနေရာကိုတရားမွေအချမ်းမစစ်ကောင်စီကဝင်စီးပါတယ်ပြည်သူ့ဘက်ပစ္စည်းတွေကိုခိုးယူတာတွေလုပ်တယ်လူတိုင်းလုပ်တယ်စားလင်းကြီးကန်ကုန်းရွာနဲ့မြို့မှုမြို့စီပင်ရွာကိုလည်းတရားမွေအချမ်းမစစ်ကောင်စီဘက်ကနေပြီးမှဝင်စီးပြီးတော့မှပြည်သူ့ဘက်ပစ္စည်းတွေကိုခိုးယူလူတဲ့တာတွေကိုပြုလုပ်ခဲ့တယ်လို့သိရပါတယ်မြေလက်ပီဒီအမ်မြင်းချအဖွဲ့ကလုံခြုံရေးစစ်ဆေးနေတဲ့အချိန်အတွင်းမှာပဲခါလာရ46မှာတက်ကြွကြီးတူရဲ့သားကိုတွေ့ရှိရပါတယ်เนี่ยตาซิซี้ပြီးတော့มาကျွန်တော်ပြန်လို့ပြလိုက်တယ်လို့တော့ဒါကျွန်တော်သိရပါတယ်ခင်ဗျာကလေးမျိုးမှာကလေးမျိုးစစ်အာဏာရှင်ချိန်မုံရေးပြမတပိတ်စစ်ကြောင်းကတော့ပုံမှန်ကြီးတဲ့ဆန္ဒပြမှုတပိတ်အောင်မြင်ပါတယ်မုံရွာနဲ့ပတ်သက်တဲ့တရင်ကတော့မုံရွာမှာတရားမဝင်အကြမ်းဖက်စစ်ကောင်စီစစ်ကား2စီးမိုင်းဆွဲတိုက်ခတ်ခံရပြီးအကြမ်းဖက်စစ်ကောင်စီတွေဘက်က15ဦးသေဆုံးပါတယ်မြောင်ဒေသမှာလည်းစစ်ကြောင်းအကြမ်းဖက်စစ်ကောင်စီစစ်ကြောင်းမိုင်းဆွဲခံရပါတယ်အကြမ်းဖက်စစ်ကောင်စီတွေဘက်က2ဦးသေဆုံးပြီးတော့မှမြို့မှုမှာတော့ PDF စကန်ဝင်စီးခံရပြီးတော့မှရဲဘော်ရှစ်ဦးပြစ်တက်ခံတယ်လို့ဒါကျွန်တော်သိရပါတယ်ခင်ဗျာ။စကိုင်းတိုင်းမြို့မှုမျိုးနယ်ပဲခူချေးရွာအနီးရှိ Black Eagle Different MMU Kings Camp ကိုတခုကိုပေါ့နော်ဒီတရားမွေအကြမ်းဖက်စစ်ကောင်စစ်တပ်ကယနေ့မေလ9ရက်နေ့နံနက်ပိုင်းမှာဝင်ရောက်ဆင်းနေခဲ့ပါတယ်။ Kings Camp မှာတာဝန်ကျနေတဲ့ရဲဘော်ရှစ်ဦးကိုဒီတရားမွေအကြမ်းဖက်စစ်ကောင်စီစစ်တပ်ဘက်ကနေပြီးတော့မှပြစ်တက်လိုက်တယ်လို့ဒေသကာကွယ်တပ်ရဲ့ထုတ်ပြန်ချက်အရသိရပါတယ်။သူကခေါင်းကိုပြစ်တယ်တော်လန်ကြီးကနှလုံးသားမှာရှိတာသူတို့မသိဘူးအဲ့တော့ကပြဆရာကိုခက်တီကြဆုံချင်းတနည်းပြည့်စစ်အာဏာရှင်စန့်ကျင်ရေးကိုပလဲလူလူတပိတ်ကဒီနေ့ဆန္ဒပြခဲ့ကြပါတယ်ခင်ဗျာဖန်အန်ဒီသားမှာနိုင်ငံရေးအကျဉ်းသားများဆန္ဒပြမှုရိုင်းနှက်ဖြိုခွင်းခံရပြီးတော့မှအကျဉ်းသား၄ဦးထဲရပြင်းထန်ပါတယ်18ဦးပါဆိုလို့ရှိရင်တော့တိုက်ပိတ်ခံရပြီးယခုအချိန်ဒီမှာဒါကျွန်တော်တို့အစာဖြတ်ခံထားရတယ်လို့ဒါသိရပါတယ်မတူပီဘက်ကနေဆင်းလာတဲ့ဒီအကြမ်းဖက်စစ်ကောင်စီရင်းနဲ့စီရီယမစ်တက်ရဲ့တိုက်ခတ်ခြင်းကိုခံရပြီး2ရက်အတွင်းမှာပဲအကြမ်းဖက်စစ်ကောင်စီတွေဘက်ကစစ်သား9ဦးတက်မနေတိုက်ဆုံပြီးစစ်ကားတချို့ပျက်စီးတယ်လို့သိရပါပါခင်ဗျာ။မင်းကြီးရဲ့မြောင်ရဲ့ရေဦးနဲ့တာယာဝတီမှာတရားမဝင်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့နဲ့ရင်းနဲ့မိုင်းဆွဲတိုက်ခတ်ခံရပြီးတော့မှစစ်ကောင်စီတပ်ဖွဲ့ဝင်12ဦးသေဆုံးတယ်လို့16ဦးဒဏ်ရပါတယ်။ကြောက်တော်မှာမူနစ်စစ်ဘေးကျောင်းစခန်းမီးလောင်ပါတယ်။နေအိမ်260ကျော်ထိဆုံးတယ်လို့သိရပါတယ်ခင်ဗျာရွှေဘူမကြီးရတရားမှာတော့တရားဝင်အကြမ်းဖက်စစ်ကောင်စီစစ်တပ်ကိုဆန့်ကျင်တဲ့အန်ယူဂျီကိုထောက်ခံကြောင်းဆန္ဒပြခဲ့ပါတယ်ခင်ဗျာဖက်ဒရယ်ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေတစ်ကကျွန်တော်တို့ပြည်သူပြည်သားတွေအတွက်ရေးဆွဲရမှာဖြစ်ပါတယ်ဒါကအထူးသတင်းကောင်းဖြစ်ပါတယ်တရားဝင်အာဏာသိမ်းစစ်တပ်ဟာတရားမဝင်အဖွဲ့ KNU ဘဟုအလုပ်အမှုဆောင်ဘယ်လိုဆွတ်တာနေရလဲပြောထားပါတယ်လောက်လုံးမှာအကြမ်းဆက်အာဏာရှင်ဆန္ဒပြမှုတွေတွေအောင်မြင်ပါတယ်။အကြမ်းဆက်အာဏာရှင်ချိန်မိုးရင်းနဲ့ KIA PDF CDM များကိုပြည်သူများထောက်ပံ့ဝန်ရံရင်မြေကြီးနားမှာနှုတ်ဆန္ဒပြကြပါတယ်။ယခုလက်ရှိအကြမ်းဆက်ကောင်စီရဲ့အခြေအနေကစိတ်ကောင်းချိတ်ပြီးတော့မှခွေးသားရောင်းတဲ့အဖြစ်မျိုးဖြစ်နေပါတယ်။မေလ9ရက်နေ့မှာဝယ်သူမရှိတဲ့ကာတွန်းတစ်ပုဒ်ကို KIA 26ဦးစီးချုပ်ဗိုလ်ချုပ်မော်ကွန်းကလူမှုကွန်ရက်ပေါ်မှာတရားဝင်ဖော်ပြခဲ့ပါတယ်ခင်ဗျာ။လောင်းလုံးမျိုးနဲ့မှာအကြမ်းမဆင်အာဏာရှင်ဆန္ဒပြတဲ့တပိတ်တွေအောင်မြင်ခဲ့တယ်လို့ပြည်သူ့မှလည်းဒီအကြမ်းမဆစ်ကောင်စီစစ်တပ်ရင်တန်းတိုက်ခတ်ခံရပါတယ်စစ်ကူလာတဲ့အကြမ်းမဆစ်ကောင်စီတပ်ဖွဲ့နဲ့ကင်းနီပူပေါင်းအဖွဲ့တွေတိုက်ပွဲတွေဖြစ်တယ်လို့တရားမဝင်အကြမ်းမဆစ်ကောင်စီဘက်က3ပွင့်အရာရှိတဦးအပါဝင်5ဦးသေဆုံးတယ်လို့သိရပါတယ် KNU တပ်မှ9နယ်မြေအတွင်းမှာကူးစိတ်အခြေအနေဆိုင်ခါမာယာ408ကပြစ်ခတ်တဲ့လက်နက်ကြီးအားထိမှန်တယ်လို့ပြည်သူတဦးသေဆုံးပြီးဒဏ်ရာရတယ်လို့သိရပါတယ်ခင်ဗျာကျောက်တော်မျိုးနယ်ရှိမှာမူနစ်စစ်ပေးချောင်းစကန်မီလောင်တို့တဲ300ကျော်ပြားကြပါတယ်။ဒီအကြမ်းဖက်စစ်ကောင်စီစစ်တပ်ရှုမီဆိုပြီးတော့မှပြည်သူလူထုတွေကအလုံးအသုံးသက်နေကြပါတယ်။အကြမ်းဖက်စစ်ကောင်စီစမ်းညတော်လိုင်းကိုမြန်တပိတ်စစ်ကြောင်းကလည်းဒီနေ့မှစကြည်တဲ့ဆန္ဒပြမှုတပိတ်အောင်မြင်ပါတယ်။ရေစကြိုဒေတာမှာတော့ဒီအကြမ်းဖက်စစ်ကောင်စီစစ်တပ်ပိုင်းမိုင်းတဲ့တာဝါတိုင်ရဲ့မိဆက်အပါဝင်ဆက်ဆက်ပစ္စည်းတွေကိုပျောက်ကြားတပ်ဖွဲ့ကစနစ်တကျဖြုတ်ယူတင်ဆက်ထားလိုက်ပါပြီခင်ဗျာ။မြန်မာနိုင်ငံမှာဒီနေ့ဒီချိန်ဒီတရားမဝင်သေးတဲ့အကြမ်းဖက်စစ်ကောင်စီမရောက်လာဖိတ်ခေါ်တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲ KNU
မတက်ပါဘူးဆိုပြီးတော့မှတရားဝင်ကြေညာလိုက်ပါပြီ။အဲ့တော့တက်ဆိုင်သူအားလုံးပါဝင်ရတဲ့ပြည်သူကိုအကြမ်းဖက်ဘုံကျဲမှုများစစ်တပ်ရဲ့စစ်တပ်ကိုတော့တောင်းဆိုထားပါတယ်ခင်ဗျာ။အကြမ်းဖက်စစ်ကောင်စီအဖွဲ့တွေကတော့ဒါပုံမှန်လေး50 60 50 60လေးကတော့ပုံမှန်တည်ဆုံးလဲရှိနေပါတယ်။အဲ့တော့ဒီနေ့ဒီမြမအရေးသုံးသက်ချက်ကတော့ဒါကျွန်တော်တို့ရှင်းရှင်းလေးလေးပဲ။အကြမ်းဖက်စစ်ကောင်စီတွေဒီဒါသူတို့တက်လန်းကပိတ်သွားပြီ။ကြောက်လဲပျောက်ကွယ်သွားပြီ။သူတို့အတွက်ကကမာကြီးမှနေစရာနေရာမရှိတော့တဲ့အခြေအနေတခုကိုရောက်သွားပြီဆိုတဲ့အကြောင်းမိဘပြည်သူတွေကိုသတင်းကောင်းပေးရပါတယ်။အဲ့တော့မြန်မာနိုင်ငံကြီးကိုကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ကမ္ဘာနိုင်ငံကြီးကိုအရင်ကြည့်ပါ။ကမ္ဘာကြီးကဘာအတန်ထွက်တယ်လဲပေါ့နော်။အဲ့ဒါလေးကိုအရင်ကြည့်။မြန်မာနိုင်ငံမှာဒီအကြမ်းဖက်စစ်ကောင်စီရဲ့တုံ့ပြန်ချက်တွေကိုကျွန်တော်တို့သွားနာထောင်လို့ရှိရင်တော့ဒါကျွန်တော်တို့ရဲ့အားလုံးကအုံနောက်ဖြက်စီးချင်းခံရနိုင်မယ်။အဲ့တော့ကမ္ဘာကြီးကဘာအတန်ထွက်တယ်လဲ။ဘယ်လိုမျိုးအတန်ထွက်တယ်လဲ။အဲ့ဒီအရာလေးကိုဒါအရင်ဆုံးဒါအတန်ထွက်အဲ့တော့အရင်ကြည့်အဲဒီနေ့ဆိုလို့ရှိရင်အာဆီယံဒေသမှာလည်းအကြမ်းဖက်စစ်ကောင်စီတီမူချိုးပစ်ချိုးနေရာမရပါဘူးအဆက်ကွဲတယ်နောက်ပြီးတော့မှဒီ G7 ကိစ္စကင်တွယ်လိုက်တဲ့ကိစ္စတွေကလည်းအကြမ်းဖက်စစ်ကောင်စီအဆိုင်ကိုတိတ်တဲ့ထိုးမိတယ်ဘာကြောင့်လဲဆိုတော့သူတို့ရုရှားကိုရောင်းမယ်ဆိုပြီးတဘာဝတန်းဝေသူတို့စီစဉ်ထားတယ်ရုရှားကနေရောင်းပတ်ဟာရအလုံးဘာမှမဝင်ဘူးဆိုပြီးတော့မှ G7 နိုင်ငံကသူ့ရဲ့တစ်ကမ္ဘာလုံးမှာရှိနေတဲ့မဟာမိတ်နိုင်ငံတွေကိုတစ်ခါထက်ကျင်ညာလိုက်တဲ့အခါကျတော့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့သူတို့လုံးမဲ့ကိစ္စတွေကတော်တော်များများကအရှုံးပေါ်လည်းရှိတယ်။ရှုံးတာပဲ။အောက်ခြေမှာရှိနေတဲ့စစ်သားတွေလည်းရှုံးတယ်။တဘာဝတန်းကြီးတွေလည်းရှုံးတယ်။နော်အကောင်လုံးသူတို့သူ့အတော်ကအကုန်အရှုံးမဲ့လာမှာ။နော်ဒီတဘာဝတန်းကြီးကလည်းပြည်သူပိုင်းပဲအကောင်လုံးပြည်သူလူထုကစနစ်တကျနဲ့ပြန်ပြီးတော့မှတိမ့်သွားမှာလေ။ဟုတ်ပြီလား။အဲ့တော့ရုရှားကအကင်းပါတယ်။မြန်မာနိုင်ငံရဲ့အခြေအနေကပြည်သူပဲနိုင်ပါလေ။ပြည်သူလူထုပဲဦးဆောင်ပါဆိုတော့ဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ငွေကြေးတွေပိုင်ဆိုင်မှုတွေအားလုံးရုရှားဘုတ်ဘက်မှာတခါလေထည့်လိုက်နေတာ။မြန်မာနိုင်ငံကိုအကြမ်းဖက်စစ်ကောင်စီမသိမ်းနိုင်ဘူး။အကြမ်းဖက်စစ်ကောင်စီကိုရုရှားပဲသိမ်းသွားတယ်။အဲ့ဒါမှတ်တာနော်။နိုင်ကမ္ဘာလက်ကွက်ကြီးအရန်ကောင်းတယ်နော်။မြန်မာနိုင်ငံကိုအကြမ်းဖက်စစ်ကောင်စီမသိမ်းနိုင်ဘူး။အကြမ်းဖက်စစ်ကောင်စီကိုရုရှားကသိမ်းသွားတယ်။အာဏာရှင်ကအာဏာရှင်အချင်းချင်းပြန်သိမ်းသွားတယ်။အဲ့ဒါအကြမ်းဖက်စစ်ကောင်စီရဲ့နိုင်ငံပေါ်မှာတာဝန်မထားတတ်မှုပြည်သူပြည်သားတွေပေါ်မှာတမိုးမထားတတ်မှုရဲ့ရလက်ပဲနေနေလေအကျွတ်တင်ပြီးလို့ရှိရင်ပြည်သူလူထုစီမှာလာမတောင်းနဲ့ပြည်သူလူထုကလည်းအကင်းပါသွားပြီတိမ့်စိန်တော့ကလေအကျင့်နေရုပ်တယ်ပြည်သူလူထုကအကျွတ်ငါးတိမ့်နဲ့ပြစ်သွားတယ်အဲ့ဒါကိုပြည်သူလူထုပြည်သူအစိုးရတက်လာတော့အကောင်လုံးဖြည့်ရှင်းပေးခဲ့တယ်အခုအကြမ်းဖက်စစ်ကောင်စီကသူအကျွတ်တွေထိုက်ယူတယ်အဲ့ဒီအကျွတ်တွေအားလုံးကြောင့်ပြည်သူလူထုဆက်ဆက်ရလို့လားမလို့ဘူးဒီကိစ္စနဲ့ဒီကိစ္စနဲ့အားလုံးကဒီအကြမ်းဖက်စစ်ကောင်စီလုပ်တဲ့ကိစ္စပြည်သူလူထုကလည်းအကျွေးဆက်စရာမလိုဘူးနော်သူဆက်ပြည်သူကိုလာမဆက်ခိုင်းနဲ့ဒီရုရှားနဲ့ပတ်သက်တဲ့ကိစ္စတွေအကုန်လုံးအကြမ်းဖက်စစ်ကောင်စီနဲ့သက်ဆိုင်တဲ့အရာတွေဖြစ်တယ်အဲ့တော့ပူတင်ကပါတာပေါ့မရောက်နိုင်ရင်မရောက်နိုင်တဲ့ပတ်သက်တဲ့ပတ်စံတွေအားလုံးရုရှားဘူဘန်နဲ့မှအကုန်လာတဲ့စိုးဝင်းနဲ့ပတ်သက်တဲ့ပတ်စံတွေအားလုံးရုရှားဘူဘန်နဲ့မှလာတဲ့ဇတုသားစားတာပေါ့ဇတုသားစားတာပေါ့အဲ့တော့မြန်မာနိုင်ငံကိုအာဏာမသိမ်းနိုင်တဲ့အကြမ်းဖက်စစ်ကောင်စီကိုရုရှားဆော့စီစီသိမ်းသွားပြီပြင်ရှေ့လျှောက်ကအကြမ်းဖက်စစ်ကောင်စီကိုစားမယ်ဝါမယ်ပဲဒါပဲအဲ့တော့ဘာကြောင့်လဲဒီလားနိုင်ငံပေါ်မှာတစ္ဆာဖောက်လို့မရောလဲပြည်သူလူထုပေါ်မှာတစ္ဆာဖောက်လို့တိုင်းပြည်ပေါ်မှာတစ္ဆာဖောက်လို့မြန်မာနိုင်ငံကထွက်တဲ့တဘာဝတန်းဝေကို NUG ကကမ္ဘာကြီးကိုပြန်ပြီးတော့မှအယောင်းဝင်ပြန်လုပ်မယ်ဆိုလို့ရှင် NUG အနေနဲ့ကမ္ဘာနိုင်ငံကြီး G7 ကလက်ခံလာနိုင်စရာရှိတယ်မပူနဲ့လောလောဆယ်ဟာပပလေးပဲမင်းအောင်လိုင်ရဲ့အိမ်ကိုပဲလီလံဆွဲတည်တာပါကြံတဲ့ကိစ္စတွေအများကြီးလာအောင်မင်းတို့အကြမ်းဖက်စစ်ကောင်စီဆုတ်ပြတ်တတ်သွားအောင်ပြည်သူလူထုကတစားစီဆွဲပြဲနေတယ်ကြည့်နေ။ကြာအခုတော့တော်တော်ဆွဲပြဲမှာပြည်သူလူထုရဲ့ဘဝကိုဆုတ်ပြတ်တတ်အောင်လုပ်ခဲ့တဲ့မင်းတို့အကြမ်းဖက်စစ်ကောင်စီကိုပြည်သူလူထုကတစားစီဆုတ်ပြဲပြလိုက်မြန်မာနိုင်ငံကရည်နယ်နဲ့တဘာဝတန်းခွေတော့အကြမ်းဖက်စစ်ကောင်စီရဲ့ရုရှားရဲ့ဘူဘန်ထဲမှာတော့မရောက်စေရအောင်စိတ်ချပြည်သူလူထုကအဲ့ဒါကိုအကုန်ပြန်ပြီးတော့တင်းလိုက်မယ်ရုရှားဘူဘန်ထဲမှာမင်းတို့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ပိုင်ဆိုင်မှုတွေထုတ်မြတ်တွင်းမြတ်ထုတ်မြတ်တဲ့အဆင့်မျိုးတိပဲမင်းတို့ရောက်သွားနေတယ်။ရ
ရရှားလည်းမင်းတို့ပပလေးလှက်ပြီးတော့မှဆွဲခေါ်ထားပြီးသားမင်းတို့အကြမ်းဆက်ကောင်းစီအဖွဲလေးပပလေးလာလာမရောက်နိုင်လားမရောက်နိုင်လားမင်းရဲ့ပိုက်ဆံမှုတွေထက်ရရှားပုတ်ပွဲနဲ့တော့ငါဆုံးဝင်လာထက်မင်းတို့တရားမဝင်တဲ့ကောင်းလို့ဆိုတော့ငါတို့တည်တယ်မင်းတို့ဘယ်နိုင်ငံမှာမှအလုပ်မလုပ်ဘူးဆိုတာမင်းတို့လည်းတည်တယ်လာထက်အဘူဘန်နဲ့အပတ်စံနေထက်ဒီရရှားပုတ်ပွဲနဲ့အကောင်လုံးတိမ်ကြုံပြီးတော့မှအကောင်လုံးတွတ်တိတ်လာတယ်မတွတ်ဘူးလားခဲကောင်းလေးမင်းတို့ငါ့ကိုအကျိုးပေးရရှိရလေမင်းတို့ပါလေဒီတိုက်လိုင်းတွေရောလက်နက်တွေရောစစ်ပတ်ရပါလက်နက်တွေရောမင်းတို့မင်းအောင်လိုက်မင်းအကျွေးယူထားလေမင်းရဲ့မျက်ခွက်ကြီးကအကျွေးခိုးကောင်းလည်းအကျွေးပဲစိုးဝင်းလည်းအကျွေးပဲမင်းတို့အကြမ်းမစစ်ကောင်းတွေတစ်ဖက်လုံးငါ့ချီမှာအကျွေးယူထားလေရုရှားအလို့ဖိထားတာအဲ့တော့ရုရှားရဲ့ဖိနှိပ်မှုကိုခံနေရတဲ့အကြမ်းမစစ်ကောင်းစီကပြည်သူလူထုဘက်တော့လာမလဲနဲ့ဘယ်သူမှမင်းတို့မပေးဘူးနော်အဲ့ဒါဒီအကြမ်းစစ်ကောင်စီရဲ့လက်ရှိရင်ဆိုင်နေရတဲ့အခြေအနေဖြစ်ပါတယ်လက်ရှိဖြတ်တန်းနေရတဲ့အခြေအနေဖြစ်ပါတယ်အဲ့တော့ရုရှားရဲ့ဘူဘံမှာပတ်စံနေပါရင်တွားအပ်တဲ့ပါညာဆိုတော့အဲ့ဒါမျက်နှာကောင်အထက်စီးနဲ့အံ့နေအောင်မဟုတ်ဘူးသူတို့အကျွေးပေးစရာရှိလို့အကြမ်းစစ်ကောင်စီဒီရုရှားနိုင်ငံပေါ်မှာ sorry ရုရှားအစိုးရထံမှာအကျွေးတွေအများကြီးရှိတယ်အဲ့ဒါသူတို့စားမဆိုင်မရောက်လာရဲ့ပိုင်ဆိုင်မှုတွေကိုပူတင်သိမ့်မယ်စိုးဝင်းရပိုင်ဆိုင်မှုတွေပူတင်သိမ့်မယ်ခမည်းတော်အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့လူတွေအားလုံးခမည်းတော်ရဲ့ပိုင်ဆိုင်မှုတွေအားလုံးကိုအကြမ်းရုရှားအရင်သိမ့်မယ်အခုမြန်မာနိုင်ငံခမည်းတော်သိမ့်လို့မရဘူးခမည်းတော်အကြမ်းဖက်စစ်ကောင်စီကိုရုရှားပဲပြန်သိမ့်သွားတာခမည်းတော်အကြမ်းဖက်စစ်ကောင်စီကိုရုရှားပဲပြန်သိမ့်သွားတာခမည်းတော်အကြမ်းဖက်စစ်ကောင်စီကမြန်မာနိုင်ငံကိုသိမ့်လို့ရတာသိမ့်လို့မရဘူးခင်ဗျားတို့အကြမ်းမဆစ်ကောင်စီရဲ့ဘဝတွေအားလုံးကိုရုရှားပြန်သိမ်းသွားတာခင်ဗျားတို့မရောက်နိုင်စိုးဝင်းတို့စိတ်မချလို့ရုရှားရဲ့ဗဟုဘက်မှာခင်ဗျားတို့ရဲ့ပိုင်ဆိုင်မှုတွေလာတာမြန်မာနိုင်ငံရဲ့ဗဟုဘက်မှာလည်းခင်ဗျားတို့ကအလုပ်လုပ်လို့မရမြန်မာနိုင်ငံနဲ့ပတ်သက်တဲ့ဒီဗဟုဘက်ဆိုရလေခင်ဗျားတို့အကြမ်းမဆစ်ကောင်စီကအတင်းအဓမ္မဝင်ထံများတိုက်ထားတာပေါ့နော်ဝင်အကြမ်းစီးထားတာဖြစ်တဲ့အတွက်ကြောင့်မြန်မာနိုင်ငံရဲ့ဗဟုဘက်ကလည်းကမ္ဘာပံနဲ့အခြေစမ်းမရှိဘူးဘူဘန်ထဲမှာမြန်မာနိုင်ငံရဲ့ဘူဘန်ထဲမှာရှိနေတဲ့ဒေါ်လာတွေအလုံးကဒေါ်လာအသေးကဘာကြီးနဲ့စီးစင်းလည်းပတ်မှုမရှိတဲ့ဒေါ်လာအသေးမြန်မာနိုင်ငံမှာဗီဇာကတ်တွေတုံးလို့ရတာစဉ်းစားကြည့်လေဗီဇာကတ်တုံးလို့ရတာတော့မရဘူးမရတော့ဘူးနော်အရင်တော့ရတယ်ကမ္ဘောဇာဗီဇာကတ်တုံးလို့ရသေးလားကမ္ဘောဇာဗီဇာကတ်တွေဒေါ်လာထည့်ပြီးတုံးရတဲ့ကတ်တွေအဲတုံးလို့ရသေးလားမြန်မာနိုင်ငံမှာအခုလက်ရှိအခြေအနေမှာလေဒီဘဏ်တွေမှာလေဗီဇာကတ်တွေဒေါ်လာထည့်ပြီးတော့မှတောင်းရတာလေမိဘပြည်သူများဒေါ်လာလေးတွေထည့်ပြီးတော့မှနိုင်ငံခြားနဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့တုံးလို့ရတဲ့ဟာရှိရလေအဲ့ဒါအခုတုံးလို့ရတာမရဘူးမလားမရအောင်နော်ဘာကြောင့်လဲဆိုတဲ့အခါကျတော့ဒီအကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့အရာတွေအားလုံးကအသေးမြန်မာနိုင်ငံရဲ့ဘူဘန်ကလည်းကဘာကြီးနဲ့အဆက်အသွယ်ပြည့်နေတဲ့ဘူဘန်တရားမဝင်နဲ့အားအဲအကြောင်းမြမငွေကြီးကရုပ်ပြက်ဆင်းပြက်ကိုကြာဆင်းနေတာရုပ်ပြက်ဆင်းပြက်ကိုအောက်ကိုထူးကြနေတာအဲအကြောင်းအဲ့လိုမျိုးအဲ့တော့ဒီအကြမ်းမစစ်ကောင်စီဒီဘလို့မှနလန်ထူလို့မရတော့ပါဘူးအဲ့တော့မြန်မာနိုင်ငံတော့သူတို့တိမ့်လို့မရဘူးရုရှားအာဏာရှင်ကမရောက်နိုင်လို့အကုန်ပြန်သိမ်းသွားပြီအကုန်လုံးပြောင်းသွားပါပြီအကြမ်းမဆစ်အာဏာရှင်တဖွဲ့လုံးလေကြံ့ကြံ့ရောဖွံ့ဖြိုးရေးအသင်းရောအကုန်လုံးအားလုံးလေသူတို့အကျွေးမဆက်ချင်လို့အာဏာသိမ်းတာသူတို့အကျွေးမဆက်ချင်လို့အာဏာသိမ်းတာတန်းပြီကိုအကျွေးမဆက်ချင်လို့အာဏာသိမ်းတာအဓိကအဲ့ဒါတွေပါတယ်အာဏာရှင်တစုကတန်းပြီကိုအကျွေးမဆက်ချင်လို့အာဏာသိမ်းတာကြံ့ကြံ့နဲ့ဖွံ့ဖြိုးရေးအသင်းဆိုလို့ချင်းဒီမြန်မာပြည်သူပြည်သားတွေပေါ်မှာမြန်မာနိုင်ငံပေါ်မှာအကျွေးပြန်ပြီးစရာအများကြီးရှိတယ်တော့သူတို့ယူထားတဲ့တင်တာကိစ္စတွေဆိုလို့ရှိရင်တဝက်တစ်ပြက်ကိစ္စတွေအများကြီးရှိတယ်ဟိုနန္နာလာမြင့်တို့ကတော့အတိဆုံးပေါ့အကောင့်တွေဆိုလို့ရှိရင်ဟိုအန်လန်ဒီလက်ထက်ကလေးကအကျူးမပေးနိုင်တဲ့ကောင်တွေအဲ့တော့အကြမ်းမဆစ်အာဏာရှင်ကအကြမ်းမဆစ်အာဏာရှင်ကိုရုရှားပြန်သိမ်းသွားပြီဒါပဲအဲ့ဒါကြတော့အတမထွက်ရဘူးမရောက်နိုင်လို့စိုးဝင်လို့ပြည်တယ်ရေညင်ကြီးညပဲနော်သူတို့ဟိုကအကျူးနဲ့သိမ်းသွားပြီရုရှားအတမထွက်ရဘူးရုရှားဆိုသူတို့ကြောက်တယ်ရုရှားဆိုလို့ရှင်ဘာမှပြန်မပြောရဘူးမြန်မာနိုင်ငံမှာရွာတွေတော့သူတို့မိရှုရဲတလားဒီအကြမ်းဆက်ကောင်စီရုရှားသူတို့အကုန်တင်းထားတာ
မရောက်လာရင်ပိုင်ဆိုင်မှုတွေရုရှားကောင်တင်ထားပြီစိုးဝင်ရင်ပိုင်ဆိုင်မှုတွေရုရှားကောင်တင်ထားပြီဟိုဘဟုဘာမှသူကောင်တင်ထားတယ်ရုရှားဘဟုဘာမှကောင်တင်ထားတယ်မရောက်လိုက်ကအာနာတိန်တဲ့မြန်မာနိုင်ငံမှာမရဘူးအာနာတိန်တဲ့အာနာတိန်လို့မရဘူးသူတို့ကဒီရုရှားကပဲပြန်တင်သွားတယ်အဲ့ဒါအခုဇွန်မဲလုံးတော့လိန်ညာဖြီးဖြန်းထုတ်ပြီးတော့မှရုရှားကိုရေနံရောင်းမယ်လို့ဘာလို့ညာလို့ရုရှားကဘာဖြစ်လို့ရေနံရောင်းတာလဲမင်းတို့အကြမ်းမဆစ်ကောင်စီကမင်းတို့အကြမ်းမဆစ်ကောင်စီနဲ့ဒီစီးပွားရေးလုပ်ငန်းတွေနဲ့ဘာဆိုင်လဲနော်မဆိုင်ဘူးမင်းတို့အကြမ်းမဆစ်ကောင်စီနဲ့ဘာမှမဆိုင်တာဒီကိစ္စတွေဒီကိစ္စတွေဆိုတာပြည်သူလူထုနဲ့ဆိုင်တဲ့ကိစ္စဖြစ်တယ်ပြည်သူလူထုနဲ့တွားရမှာဖြစ်တယ်ဒီတဘာဝတန်းဝေးတွေဆိုတာဒီမြန်မာပြည်ဖွံ့ဖြိုးတိုးတက်တဲ့အစိတ်အပိုင်းတွေနဲ့ပတ်သက်ပြီးတော့မှတွားရတဲ့အပိုင်းတွေဖြစ်တယ်ခင်ဗျားတို့အကြမ်းမဆစ်ကောင်စီလက်နဲ့ဝယ်ပြီးတော့မှအကျွေးတွေမဆက်နိုင်လို့ဒီတဘာဝတန်းဝေးတွေမြန်မာနိုင်ငံထွက်တဲ့တဘာဝတန်းဝေးတွေကိုသူများနိုင်ငံကိုထိုးကျွေးရဆိုတဲ့ပုံစံမျိုးနဲ့တွားရတဲ့ဘောကမဟုတ်ဘူးအဲဒါလက်ရှိမြန်မာနိုင်ငံရဲ့အခြေအနေပါခင်ဗျာအဲ့တော့ရိုးရိုးလေးပဲရှင်းရှင်းလေးပဲဟိုဘက်ရက်ွက်ကလူတွေအားလုံးခင်ဗျားတို့တွေဒီထက်ပိုနာမယ်ဒီထက်နာမယ်ဘာကြောင့်လဲဆိုခင်ဗျားတို့တွေကဟိုဘက်ရက်ွက်ကအဖွဲ့တွေဟာအတူခွန်မရှိတဲ့အတွက်ကြောင့်ဒီထက်ပိုနာမယ်နော်ဒီထက်ပိုနာမယ်ဒီတက်အများကြီးခင်ဗျားတို့တွေဒီရင်ဆိုင်ရမယ်ပြက်စီးမယ်ကဲကျေးဇူးတင်ပါတယ်